ကျွန်တော်ဒီနေ့ဝင်ကားမယ်နှုတ်ကပတ်တော်ကတော့နောက်ဆုံးသောကာလဤအသင်းတော်နှင့်ကြွေဝခြင်းပြီးတဲ့အခါမှာစာတန်ဤလှဲ့ခွက်များဆိုပြီးတော့ကျွန်တော်ခေါင်းစဉ်ရပါတယ်။အဲ့လောက်အရှိန်မမတ်ချင်တဲ့ရနောက်ဆုံးသောကာလဤအသင်းတော်နှင့်ကြွေဝခြင်းဆိုပြီးတော့နော် and time church and prosperity ပြီးတဲ့အခါမှာ the devil trick နော်စာတန်ရဲ့လှဲ့ခွက်တည်းဆိုပြီးတော့နော်ကျွန်တော်ဒီဟာနဲ့ပတ်သက်ပြီးကျွန်တော်ဝင်ကားသွားပါမယ်။အရင်ဆုံးတော့စာတန်ရဲ့လှဲ့ခွက်မလာခင်နောက်ဆုံးသောကာလအသင်းတော်ဆိုတာတကယ်တော့ကြွေဝမယ်ဘုရားသခင်ကောင်းကြီးပေးမယ်ဘုရားသခင်ကဆင်းရဲဆင်းရဲတာဘုရားလိုတော့မဟုတ်ဘုရားသခင်ကကောင်းကြီးပေးတယ်ဘုရားဖြစ်တယ်တင်းရဲ့ဘန္နာတိုက်ကိုကောင်းကြီးပေးမယ်လို့ပြောတဲ့အတွက်ကျွန်တော်တို့ကဆင်းရဲစရာအကြောင်းလုံးဝမရှိဘူးစီးစိမ်ရတတ်တော့အစွမ်းတတ္တိကိုငါရဲ့ဗရိညင်တရားကိုတည်စေအံ့တော့ငါတဲ့စီးစိမ်ရတတ်တော့အစွမ်းတတ္တိကိုပေးမယ်လို့တရားဟောရာကျမ်းအခန်းကြီး၈အခန်းငယ်၁၈လောက်မှာပြောထားတယ်ဒါကြောင့်ဘုရားကစီးစိမ်ရတတ်တဲ့အစွမ်းတတ္တိကိုဗရိညင်ထဲမှာပာပြီးသားပရိညင်ထဲမှာထည့်ထားပြီးသားဖြစ်တဲ့အတွက်သင်နဲ့ကျွန်တော်ဟာကောင်းကြီးရနိုင်တယ်ကြွယ်ဝနိုင်တယ်ငွေရေးကြေးမှာ breakthrough အောင်မြင်မှုရနိုင်တယ်ဒါပေမဲ့ဘာကြောင့်တချို့တွေငွေရေးကြေးမှာအောင်မြင်တာလဲဘာကြောင့်ငွေရေးကြေးကိုယုံကန်ရတာလဲကြက်တဲနေရတာလဲဆိုတော့အရာလေးကိုကျွန်တော်အချက်၄ချက်နဲ့အရင်ဆုံးဖြည့်သွားမယ်ပြီးတဲ့အခါမှာ end time church and prosperity နောက်ဆုံးသောကာလဤအသင်းတော်နဲ့ကြွယ်ဝခြင်းပြီးတဲ့အခါမှာစာတန်ဘာနဲ့ရဲ့လှဲ့ကွက်များဆိုတဲ့အရာတစ်ခုမှာကျွန်တော်ဆက်လက်ပြီးတော့ရှင်းသွားမယ်နောက်ဆုံးသောကာလဤအသင်းတော်နဲ့ပတ်သက်ပြီးရှင်းသွားမယ်အခုလောလောဆယ်မှာပထမအပိုင်းတွေနဲ့ကျွန်တော်တို့ဘာကြောင့်အချို့တွေငွေရေးကြေးမအောင်မြင်ပဲငွေရေးကြေးနဲ့ပတ်သက်ပြီးယုံကန်နေရတာလဲဆိုတော့အရာလူတိုင်းသိကြပါပါလူတိုင်းလည်းငွေရေးကြေးနဲ့ပတ်သက်ပြီးထိုးဖောက်မှုတွေလိုချင်ပါပါเนาะဒါကြောင့်ကျွန်တော်ဒီအရာလေးကိုအားလုံးကိုဒီနေရာမှာကျွန်တော်သိစေလို့ပါအားလုံးကိုကျွန်တော်နောက်ကပတ်တို့နားထောင်စေချင်တယ်အဒီမှာဘာလဲဆိုလို့ရှိရင်ပထမဦးဆုံးအချက်၄ချက်ရှိဒီ၄ချက်ကပထမအချက်ကဘာလဲဆိုတော့မတမာတဲ့နီလန်းနဲ့ပတ်စံရှာလို့ဖြစ်တယ်မတမာတဲ့နီလန်းနဲ့ဖျားသခင်အလိုတော်မရှိတဲ့နီလန်းနဲ့ပစံရှာတဲ့အတွက်ဖျားသခင်ကောင်းကြီးပေးလို့မရဘူးတုတ်တန်ခန်းကြီး20အငယ်21မှာအမွေဥစ္စာကိုအစာဦး၌အလင်ရနိုင်တော်လဲအစိုး၌အမင်္ဂလာဖြစ်လိမ့်မည်အမွေဥစ္စာကိုအစာဦး၌ဘာရမလဲအလင်မြန်ရမယ်တဲ့ဥစ္စာပစ္စည်းငွေရေးကြေးရေးစီးပွားရေးအောင်မြင်မှုအလင်မြန်ရမယ်ဒါပေမဲ့အစိုးမှာတော့ဘာဖြစ်မလဲဆိုလို့ရှိရင်အမင်္ဂလာဖြစ်လိမ့်မယ်တဲ့ဒါဆိုရင်အရာအားလုံးကကောင်းကြီးမင်္ဂလာမဟုတ်ဘူးပစံမြန်မြန်ရတိုင်းကောင်းကြီးမင်္ဂလာမဟုတ်ဘူးအလုတ်တွေအစင်ပြေနေတယ်ဝင်ငွေတွေလည်းဖြောင်းနေတယ်ကောင်းနေတယ်တတ်တည်ခံစရာတွေတောင်ဖြစ်ဖြစ်နေမှာပါဒါပေမဲ့အရာခက်သိန်းကလွယ်လွယ်နဲ့ရတိုင်းကောင်းကြီးမင်္ဂလာမဟုတ်ဘူးလွယ်လွယ်နဲ့ရပေမဲ့လွယ်လွယ်နဲ့ပြန်ထွက်သွားတတ်တယ်ကျွန်တော်တို့ဘဝမှာဘာကြောင့်တချို့တွေငွေရေးကြီးမှအောင်မြင်မှုမရတာလဲဘာကြောင့်ငွေရေးကြီးရုန်းကန်မှုကိုရင်ဆိုင်ရလဲဆိုတော့မတမာတဲ့နီလန်းနဲ့ပတ်စံရှာလို့ဖြစ်ပါတယ်ဖျားသခင်အလိုမရှိတဲ့နီလန်းနဲ့ပတ်စံရှာတယ်လောင်ကစားအဖြစ်တော်၎င်းလက်စားတာတော်၎င်းတစိုးစားတယ်လို့ခေါ်တယ်။ဖခင်ကဒီအရာကိုယွန့်ရှာတယ်။ဖခင်ကဒီအရာကိုမုန်းတယ်။ဖခင်မကြိုက်တဲ့နီလန်းနဲ့ပတ်စံရရင်ပြီးတော့ပတ်စံတော့ဝင်ငွေတော့တိတ်ကောင်းပေမဲ့ဝင်ငွေဖြောင်းပေမဲ့ဒီပုံစံကဖခင်သခင်မကြိုက်တဲ့လုပ်ငန်းဖခင်သခင်အလိုတော်မရှိတဲ့မနစ်သက်တဲ့နီလန်းကိုကျွန်တော်တို့ကဝင်ငွေလွယ်တယ်ဆိုပြီးတော့ကျွန်တော်တို့လုပ်ရင်လုပ်တိုင်းဖခင်သခင်ပေးတာမဟုတ်စီးပွားတိုင်းကဖခင်သခင်ပေးတာမဟုတ်ပတ်စံဝင်တဲ့အရာတိုင်းကဖခင်ပေးတာမဟုတ်အကြောင်းလွယ်လွယ်နဲ့ရတဲ့အရာကိုပဲကြည့်ပြီးတော့ဖခင်သခင်နှစ်သက်ဖွယ်တော့အလုံးမဟုတ်ရင်ဒီအရာဟာအဆုံးမှာတော့အမင်္ဂလာကိုရင်ဆိုင်ရလိမ့်မယ်ဆိုတော့ကိုအရောက်တိုင်းကိုနားလည်စေလိုပါတယ်တုတ်တန်ခန်းကြီး15အငယ်29မှာတုတ်တန်15အငယ်29မှာဘာပြောလဲဆိုရင်မတရားသောစီးပွားကိုရှာတော်သူသည်မိမိအိမ်သားတို့ကိုနှောက်ယှက်တဲ့ဇိုးစားခြင်းကိုမုန်းတဲ့သူကအသက်ချမ်းသာရာရလိမ့်မယ်တဲ့ကြည့်မတရားသောစီးပွားကျမ်းစာပြောထားတယ်မတရားသောစီးပွားကိုမရှာရပါဘူးကြောင့်ဒီအရာဒီကျွန်တော်တို့ဘဝကိုဆင်းရဲစေလိမ့်မယ်နော်ကျွန်တော်တို့ဘဝကိုဆင်းရဲစေလိမ့်မယ်ဒါပေမဲ့ไอ้มัตยาเนี่ยซีวาม้งเนี่ยตัวก็เลยบาผิดหมดเลยสอช้ําตายายาเลยมั้ยเนาะแต่จังถ้า principle เว้ยดี principle โอ้เชิงไม่ยากหรอกเนาะแล้วถัดตะคูก็เนาะดีบาเลยดุติยะตะเฉ็ดเนาะดุติยะเฉ็ดมาตั้วกินจนจ้างสารีตะไผ่ก็ทับไปกินเนี่ยตုတ်ตัน73อังเก20นิดมาบาบอกเลยสออภิชิดอตูรุซี้เซ็งหมู่ก็ได้ผ่องแมดอตูรุอพโตทาเลยชื่อเด้ถ้าจังเราหาอภิหลบพี่รอปะสันชาราช่องอ่ะมั้ยมาเลเซียနိုင်ငံมาနိုင်ငံတကာမှာကိုအလုပ်လုပ်တဲ့ကငါလုပ်တဲ့အလုပ်ကအပြစ်နဲ့ပတ်သက်လားဖျားမကြိုက်တာကိုအတမင်လုပ်ပြီးတော့ငါပတ်စံရှာနေတာလားဒီအပြစ်နဲ့ပတ်သက်ပြီးလုပ်တဲ့အလုပ်ကိုကျွန်တော်တို့ရှောင်ရမယ်မူရစီဝါတွေနဲ့ပတ်သက်လားမကောင်းတဲ့အရာတွေနဲ့ပတ်သက်နေလားဒူးစရိုက်တွေနဲ့ပတ်သက်နေလားဒီအရာကိုကိုကဒူးစရိုက်လုပ်တဲ့အရာအတွက်တွန်းအားပေးနေလားတိုက်တွန်းနေတဲ့အလုပ်ဖြစ်နေလားဖျားသခင်မကြိုက်တဲ့အရာတစ်ခုကိုလုပ်ပြီးတော့ကျွန်တော်တို့ပတ်စံရှာတဲ့အရာတော့ကျွန်တော်တို့ရှောင်ရပါမယ်ပတ်စံဝင်နေရင်ပြီးတော့လူတွေကိုမတရားပဲနဲ့အနိုင်ကျင့်ပြီးတော့เนาะကျွန်တော်တို့ဒီနေ့ပတ်စံဝင်ရင်ပြီးရောဆိုပြီးအလုပ်လုပ်တဲ့ဟာတွေလည်းရှိမှာပါခုခေတ်ကြီးမှာလူတွေဟာ COVID-19 ဖြစ်တဲ့အခါမှာပတ်စံရဖို့ခက်လာတယ်တမန်နဲ့အလုပ်တွေရှာဖို့ခက်လာတယ်တချို့စီးပွားတွေရက်ထားရတယ်
ချုပ်ကုမ္ပဏီတွေပိတ်ထားတယ်တချို့ကုမ္ပဏီကပိတ်တော့အဲ့ကုမ္ပဏီကိုမိခိုးပြီးသွားတဲ့ကုမ္ပဏီကထပ်ပိတ်ထားအလုပ်တွေတစ်ခုပြီးတစ်ခုကရပ်လိုက်ရတဲ့အချိန်မှာတချို့ကပတ်စံဝင်ရင်ပြီးရောဆိုပြီးတော့ဖျားသခင်မနစ်တက်တဲ့အလုပ်ပတ်စံဝင်ရင်ပြီးရောဆိုပြီးလုပ်တဲ့အလုပ်တွေကိုကျွန်တော်တို့ဒီနေ့လွယ်လွယ်နဲ့ရတိုင်းကျွန်တော်တို့ဖျားကောင်းကြီးပေးတယ်လို့မသတ်မှတ်ဘဲနဲ့ဒီအရာတွေကိုရှောင်ရမယ်ဆိုတာကိုအရောက်တိုင်းကိုနားလည်စေလိုပါတယ်တုတ်တန်7320ကဘာပြောလဲဆိုတော့အပြစ်ရှိတဲ့သူတွေရဲ့စီးစိမ်ကတဲ့ဖြောင်းမတ်တဲ့သူတွေအတွက်တို့ထားတယ်တဲ့ဒါကြောင့်သင်ဟာဖျားသခင်နှစ်သက်ဖွယ်တော့အကျင့်နဲ့ပဲအသက်ရှင်ဖျားသခင်ကြိုက်တဲ့ပုံစံနဲ့ပဲသွားလာဖျားကြိုက်တဲ့ပုံစံနဲ့ပဲဆက်လက်လှုပ်ဆောင်နေမယ်ဆိုလို့ရှိရင်ပြဿနာလုံးဝမရှိဘူးနောက်ဆုံးအဆင့်ဟာငါရှုံးသွားရင်ဘယ်လိုလုပ်မလဲငါအနိုင်ကျင့်ခံရရင်ဘယ်လိုလုပ်မလဲဒါပေမဲ့ဖျားသခင်နှစ်သက်ဖွယ်တော့နီးလန်းနဲ့ဆက်လက်သွားလာမယ်အသက်ရှင်မယ်ဆိုရင်အသက်ရှင်မယ်ဆိုရင်ဖျားသခင်ရဲ့အတူရှိခြင်းရှိနေမယ်ဆိုရင်ဘယ်တော့မှသင်မရှုံးသေးပါဘူးအာဗြဟံလောတာနဲ့လမ်းခွဲလိုက်တယ်။လောတာကသောဒုံဂိုမောရကိုရွေးလိုက်တယ်။အာဗြဟံကဖျားသခင်ကခါနန်ပြည်မှာသူ့ကိုဗာပြလဲအရှိအနောက်တောင်မြောက်ရဲ့လေးမျက်နှာကိုပြ။နောက်ဆုံးဘသူကောင်းကြီးဖြစ်လဲ။အာဗြဟံကောင်းကြီးဖြစ်တယ်။လောတာဆုံးရှုံးသွားတယ်။လောတာပတ်စံရတိုင်းလောတာငွေမတ်လောတာပတ်စံရမယ်အစဉ်ပြေမယ်စီးပွားရေးကောင်းမယ်ဆိုတဲ့နေရာကိုသူရွေးလိုက်တယ်။ဒါပေမဲ့ပြဿနာမကြခင်အဲ့နေရာဖျားဖျက်စီးတော့မှာ။ကျွန်တော်တို့ရွေးတဲ့နေရာဟာဖျားဖြက်စည်းတော့မဲ့နေရာလားဖျားသခင်ကောင်းကြီးပေးမဲ့နေရာလားဆိုတာပိုင်းခြားပြီးနားလေဘူးလို့ဒါကြောင့်လွယ်လွယ်နဲ့ပတ်စံရတိုင်းမကြည့်ပါနဲ့အဲကြောင့်တင့်ဘုရားမှာဖျားသခင်နဲ့အတူအသက်ရှင်လို့ဖြောင်းမတ်ခြင်းကိုရွေးချယ်လိုက်လို့နစ်နာသွားတယ်ဆိုတာမရှိဘူးတကယ်လို့နစ်နာခြင်းကိုလည်းရင်ဆိုင်နေရဆိုအဆုံးမှာကောင်းကြီးရောက်လာလိမ့်မယ်ဘာဖြစ်လို့ဆိုအပြစ်ရှိတဲ့သူတွေရဲ့စီးစိမ်ကိုလည်းအပြစ်နဲ့လုတ်ပြီးတော့ရတဲ့စီးစိမ်တွေကိုဖျားဘသူတွေအတွက်ပြန်တို့ထားမလဲဆိုတော့ဖြောင်းမတ်စွာအသက်ရှင်တဲ့ဖြောင်းမတ်တော်သူတွေအတွက်ဖျားဘာလုပ်မလဲပြန်တို့ထားပေးမယ်တဲ့ဟာလေလုယာအာမင်နော်ဒါကြောင့်ဘောကမှာမတရားတဲ့ဖျားသခင်မကြိုက်တဲ့မတမာတဲ့လုပ်ငန်းတွေကိုလုံးဝမလုပ်ပါနဲ့ဆိုတော့ကိုရောက်တိုင်းကိုအားပေးခြင်းနဲ့နံပါတ်1အချက်ကတော့ဗာလဲပြင်းကြီးတဲ့ဝိညာဉ်ဒီရာကိုကျွန်တော်တို့ရှောင်ရမယ်ပြင်းကြီးခြင်းတုတ်တန်ခန်းကြီး30အငယ်4မှာဘာပြောလဲဆိုလို့ရှိရင်ပြင်းရတဲ့သူကဆင်းရဲမယ်တဲ့လုံလာဝရိယရှိတဲ့သူကကြွယ်ဝခြင်းသို့ရောက်တတ်တယ်။ညဘောကမှကျွန်တော်တို့ဘာဖြစ်ရမလဲ။မပြင်းပါနဲ့။ညဘောကမှပြင်းရတဲ့သူကတော့ဆင်းရဲမှာကျင်းတည်တဲ့တုတ်တန်အခန်းကြီး6အငယ်9ကနေ17မှာတုတ်တန်6အငယ်9ကနေ17မှာဘာပြောလဲဆိုရင်"အိုလူပြင်းသင်ဒီအဘယ်များကာလပတ်လုံးအိတ်လျက်နေလိမ့်မည်နီအဘယ်များကာလပတ်လုံးအဘယ်သောအခါနိုးလိမ့်မည်နီ"ခဏအိလျခဏပျော်လျအိပျော်အံ့သောငါခဏလက်ချင်းပိုက်လျနေစဉ်တွင်ဆင်းရဲခြင်းသည်ခရီးသွားသောသူကဲ့သို့၎င်းအုပ်စာပြုံးသည်ခြင်းသည်သူရဲကဲ့သို့၎င်းရောက်လာလိမ့်မည်ဆင်းရဲခြင်းကိုသင်သွားရှာတာမဟုတ်ဆင်းရဲခြင်းကသင်ရှိကိုရောက်လာတာဘာကြောင့်လဲသင်ပြင်းလို့ညောင်ပြင်းတဲ့အကျင့်နဲ့ပဲကျွန်တော်ဆက်လက်နေနေဦးမယ်ဆိုရင်ဆင်းရဲခြင်းကအလိုအလျောက်ကိုလာတာမဖိတ်ပဲနဲ့ကိုသွားလာတာဘာကြောင့်လဲဆိုတော့ပြင်းတဲ့သူရှိကိုအမြဲတမ်းဆင်းရဲခြင်းကအမြဲတမ်းအလေလာတတ်တယ်ခီးသွားတော့သူကဲသူဆိုတာအလဲလာလာဆင်းရဲခြင်းကကိုရှိကိုအလဲလာတတ်တယ်ကြွလာမှာကျွန်တော်တို့ရှိကိုဒါကြောင့်ညီကိုမောင်နှမအားလုံးကျွန်တော်တို့ပြင်းတဲ့ဝိညာဉ်ကိုမောင်းထုတ်ရမယ်သင်ဖေးနိုင်ငံကိုရောက်နေလဲတော့ကျွန်တော်မသိဘူးဒါပေမဲ့ဒီနေ့နားထောင်နေညီကိုမောင်နှမများသင်ရောက်တဲ့နိုင်ငံမှာဖျားသခင်ဗလိုင်းကြီးဖျားဘယ်တော့မှကောင်းကြီးမပေးဘူးဖျားကောင်းကြီးပေးတဲ့သူတွေကအမြဲတမ်းလုံလဝရိယရှိတဲ့သူတွေတက်ကြွတဲ့သူတွေကိုပဲဖျားကောင်းကြီးပေးတယ်ပေတရုကိုဖျားဘာလို့ရွေးကောက်လဲပြင်းရင်သူမရွေးကောက်ဘူးပေတရုကိုဂရင်ပေါ်မှာသွားရွှေ့တာမဟုတ်ပေတရုကနော်ပေတရုကဟိုလက်ချေသေးပြီးတော့အဲ့ရပေါ်မှာအိတ်နေပြီးဟေးအဲ့ရကိုဆောက်ပြီးလမ်းသွားလို့ဆိုရဲသူယေရှုကသူ့နိုင်ငံတော်မှာအသုံးပြုပုံမရွေးကောက်ယေရှုရွေးကောက်တဲ့သူကတငါသေးတညာလုံးငါးကိုစူးစားရှာတော်လဲတကောင်မှမရဘူးတဲ့တကောင်မှမရပေမဲ့စူးစားရှာတယ်တညာလုံးဖမ်းတယ်အဲ့စူးစားတဲ့သူသူ့ရဲ့လှေကိုငါတော်လဲအဲ့လှေကိုအသုံးပြုခွင့်ပေးတယ်လှေကိုနည်းနည်းလေးတွန်းပေးပါဆိုတော့လဲတွန်းပေးတယ်ရေနဲ့တဲ့ဒီရွှေ့ဆိုတော့လဲရေနဲ့တဲ့ဒီရွှေ့တယ်အဲ့ဒီလိုလုံလာဝရိယရှိတဲ့သူတချို့ကဖျားနိုင်ငံတော်နဲ့ပတ်သက်နည်းနည်းလေးငှားတယ်မပြောနဲ့အချိန်လေးတနာရီတော့မပေးချင်နာယီဝက်လေးလည်းမပေးချင်အပတ်စဉ်ဖျားရှိခိုးမပါဝင်ချင်ဘူးပြင်းတဲ့သူကိုဖျားသခင်ကောင်းကြီးလုံးဝပေးလို့မရဘူးပေတရုကြီးကြီးဘာကြောင့်ပေတရုလှေထဲမှာငှားတွေပြေးလာလဲဆိုတော့ပေတရုကသူ့ရဲ့လှေကိုပေးသုံးတယ်ပေးငှားတယ်အချိန်ပေးတယ်နှုတ်ကပတ်တော့သူလာနားထောင်တယ်ကြောင့်ဖျားသခင်ကောင်းကြီးပေးလို့ရအတ္တတာထဲမှာပြင်းကြီးတဲ့ဝိညာဉ်ကိုကျွန်တော်တို့မောင်းထုတ်ရမယ်။ပြင်းတဲ့သူဘုရားခင်ကောင်းချီးပေးလို့မရဘူး။ဒါ principle ဖြစ်တယ်။လုံလဝရိယရှိတဲ့သူကကြွယ်ဝမယ်။ပြင်းကြီးတဲ့သူမူကားဆင်းရဲခြင်းတို့ရောက်လိမ့်မယ်။ဒါ principle နေရာမှာ
ဒါကြောင့်ကြီးကိုမောင်တို့မအားလုံးငါဘာကြောင့်ဆင်းရဲလဲငါဘာကြောင့်ငွေကြီးနေပတ်သက်ပြီးယုံကန်ရလဲငါဘာကြောင့်ငွေမလုံးမလောက်ဖြစ်လဲဘာကြောင့်သူများရှည်ကပတ်စံချီရလဲဆိုတော့ဒီနေ့အဖြေရမယ်လို့ကျွန်တော်ယုံကြည်တယ်နောက်တစ်ခုကတော့ဘာမှလဲဆိုတော့တုတ်တန်အခန်းကြီး73အငယ်78ပါတုတ်တန်အခန်းကြီး73အခန်းငယ်78ပါတွန်တင်ခြင်းကိုညှင်းပယ်တော်သူသည်ဆင်းရဲခြင်းနဲ့ရှက်ကြောက်ခြင်းတို့ရောက်လိမ့်မည်တဲ့တွန်တင်ခြင်းကိုညှင်းပယ်တော်သူဟာဘာဖြစ်မလဲဆိုတော့ဆင်းရဲခြင်းနဲ့ရှက်ကြောက်ခြင်းတို့ရောက်လိမ့်မယ်။ဘာကြောင့်ဆင်းရဲတယ်လဲ။ဘာကြောင့်ပတ်စံမလုံမလောက်ဖြစ်ရလဲ။တွန်တင်နဲ့ဆုံးမဩဝါဒကိုညှင်းပယ်လို့မနေခြင်းဘူး။တချို့တွေအသင်းတော်ရဲ့တွန်တင်မှုကိုနားမထောင်ခြင်းဘူး။သင်းအုပ်ဆရာရဲ့တွန်တင်မှုကိုနားမထောင်ခြင်းဘူး။ Sales Leader ရဲ့တွန်တင်မှုကိုနားမထောင်ခြင်းဘူး။မနေခြင်းဘူး။ကိုကြိုက်တာကိုလှုပ်ချင်တယ်ကိုထက်ဖျားသခင်ကောင်းကြီးပေးတယ်ဖျားသခင်ချီးမြှောက်တဲ့သူတယောက်ယောက်ကကိုကိုလမ်းပြတွန်တင်နေအောက်မှာလဲအချိန်မပေးချင်ဘူးနားမထောင်ချင်ကိုကကိုယုံကန့်ချင်တယ်ဒါကြောင့်ဆင်းရဲခြင်းတွေရောက်တာကျွန်တော်တို့ကဘာမှာအောင်မြင်ခဲ့တဲ့သူတိုင်းကဖျားသခင်ကောင်းကြီးပေးခဲ့တဲ့သူတွေရဲ့အောက်မှာဝန်ခံခဲ့တဲ့သူတွေကြီးပဲအဲ့ဒီရဲ့တွန်တင်မှုအောက်မှာဆုံးမဩဝါဒအောက်မှာနေခဲ့တဲ့သူဒါကြောင့်ဒီကောင်မတော်တကယ်လို့များတင်ရအဲ့ဒီတုံတင်မှုအောက်ကနေအပြင်ထွက်နေပြီဆိုရင်ဒီနေ့ကျွန်တော်ဖရားရဲ့မေတ္တာအဖြစ်အားလုံးကိုပြန်ပြီးသတိပေးခြင်းနဲ့နောင်တနဲ့ပြန်ပြီးအဲ့အောက်ထဲကိုပြန်လာခဲ့ပါအဲ့ဆုံးမဩဝါဒနဲ့တုံတင်မှုအောက်ထဲကိုပြန်လာခဲ့ပါမဟုတ်ရင်ကျွန်တော်တို့ရဲ့အဆုံးကကျန်းစာအရာကျွန်တော်ကိုယ်တိုင်ပြောတာမဟုတ်ပါဘူးတမာကျန်းစာအရာဆုံးမဩဝါဒကိုမကြိုက်ဘူးညှင်းပယ်ခြင်းနဲ့မလိုချင်ဘူးရှောင်ထွက်သွားတယ်အဲ့ဆုံးမဩဝါဒညှင်းပယ်တဲ့သူအားတွေဘယ်ကိုရောက်မလဲဆိုဆင်းရဲခြင်းကိုရောက်မယ်တဲ့ဒါကျန်းစာကပြောတာပါဒါကြောင့်ပြန်လာခဲ့ပါလို့ရောက်တိုင်းကိုအားပေးခြင်းနဲ့တတိယတစ်ချက်ကိုကျွန်တော်ကြည့်ရအောင်။နောက်တတိယတစ်ချက်ဘာကြောင့်ကျွန်တော်တို့ဆင်းရဲလဲ။နော်ဘာကြောင့်ဆင်းဆိုအပြစ်ထဲမှာကျွန်တော်တို့ကျင်လည်လို့ဖြစ်ပါလေ။အပြစ်ထဲမှာကျင်လည်လို့ကျွန်တော်ခုနနော်ပြင်းရည်ခြင်းနဲ့ပတ်သက်တဲ့ဟာလေးနောက်ဆုံးအချက်ကလေးကိုကျွန်တော်နည်းနည်းလေးပြန်ပြောခြင်းနဲ့။ဆုံးမဩဝါဒကိုညင်းနေသူကဘာဖြစ်လဲဆိုတော့တဲ့ဆင်းရဲခြင်းတို့ရောက်တယ်။ဒီနိုင်ငံသားမှာလည်းအချို့တွေအလုပ်လုပ်တယ်နိုင်ငံသားမှာလည်းရောက်နေသူတွေနော်ကျွန်တော်မြန်မာပြည်မှာလည်းပါမှာပါအားလုံးပေါ့ကျွန်တော်တို့ဘာကြောင့်ဆင်းရဲလဲဆိုရင်ဆုံးမဩဝါဒဆိုတာကျွန်တော်တို့တွန်တင်ပေးခြင်းတွန်တင်မှုဆိုတာတင်ယူခြင်းတချို့ဘာကြောင့်အလုပ်ထုတ်ခံရလဲဘာကြောင့်အလုပ်ပြုတ်လဲဘာမှမတင်ယူလို့ဖြစ်တယ်အဲ့ဒါဘာလို့မတင်ယူလဲပြင်းလို့ဖြစ်တယ်ဒါကြောင့်ပြင်းတဲ့ဝိညာဉ်ကိုမောင်းထုတ်တဲ့အထက်မှာဘာလဲပါရမလဲဆိုတော့ငါတင်ယူမယ်ငါဒီနေ့ငါကျွမ်းကျင်ရမယ်ငါ professional ဖြစ်ရမယ်ငါဒီ skills တွေကိုငါရရမယ်ကိုလုတ်တဲ့အလုပ်မှာကိုကျွမ်းကျင်လာဖို့အတွက်သင်ယူရမယ်ဖျားသခင်ကောင်းကြီးပေးပါကောင်းကင်မိုးကောင်းကင်ပရင်တကားဖွင့်ပါဆိုပြီးတော့မပြောပါနဲ့ဖျားသခင်မိုးကောင်းကင်ပရင်တကားဖွင့်အောင်ကောင်းကြီးပေးလို့မရဘူးပြင်းရင်ဘာလို့ဆိုကျန်းစာဆင်းရဲမယ်လို့ပြောထားလို့ဒါကြောင့်ကျွန်တော်တို့အားလုံးသင်ယူရမယ်ကိုလုတ်တဲ့အလုပ်မှာကိုကျွမ်းကျင်အောင်လေ့လာရမယ်ဖျားအခွင့်ရေးပေးပါလေကောင်းကြီးပေးဖို့အတွက်အခွင့်ရေးပေးထားပါလေအဲ့အခွင့်ရေးအတွက်ကျွမ်းကျင်အောင်ကိုယ်လေ့လာရမယ်အောင်မြင်အောင်ကိုယ်ကလုပ်ရမယ်မပြင်းရအောင်တချို့တွေကအခွင့်အလန်းတွေကိုရှောက်ရှာတတ်တယ်ဒါပေမဲ့ကို့မှာရှိတဲ့ဖျားသခင်ပြင်ဆင်တဲ့အရာကြတော့လုံလဝရိယရှိရှိနဲ့စူးစမ်းအားစိုက်ပြီးအလုပ်မလုပ်ဘူးမဟုတ်ဆိုးမတစ်ယောက်ကသူ့ရဲ့เนาะဒီကလေးသူ့ရဲ့ကလေးနှစ်ယောက်ကိုအကျွေးရှင်ကလာပြီးတိန်းတော့မယ်ဆိုတဲ့အချိန်မှာအေးလီရှဲရှိမှလာပြီးမေးတယ်ကိုရောကျမနော်အကျွေးရှင်ကလာပြီးတော့ကျမသားနှစ်ယောက်ကိုတိန်းတော့မယ်ကျမအခုဒုက္ခရောက်နေပြီငွေကြီးနဲ့ပတ်သက်ပြီးတော့လည်းကျမအခက်ခဲရှိတယ်အကျွေးတွေလည်းကျမတက်နေတယ်ကျမကိုကိုရောကူပါလာစုတောင်းခံတယ်အေးလီရှဲကဘာလို့ပေးလဲအေးလီရှဲကဘာပြောမင်းအိမ်မှာဘာရှိလဲကျမအိမ်မှာ CO တိုးပဲရှိတယ်ဒါဆိုရင်ပတ်ဝန်းကျင်မှာရှိတဲ့အိမ်တွေမှာ CO တွေသွားငှာအိုးတွေသွားငှာအိုးအလွတ်တွေသွားငှာအဲ့ခါမှာဘာဖြစ်တော့လဲအဲ့ C တွေကိုလောင်းထည့်လိုက်တဲ့ခါမှာအကျွေးပြန်ဆက်နိုင်သွားတယ်ဒါဆိုရင်ဒီအမျိုးသမီးကကောင်းကြီးပေးပါပဲတောင်းလို့မရဘူးဘုရားသခင်ပြင်ဆင်ထားတဲ့အခွင့်အရေးတွေတကယ်တမ်းတော့ကိုကမြင်တတ်ပြီးတော့ကိုယ့်ဘက်ကလုံလဝရိယအားဆက်ရအဲ့နေရာမှာဘုရားကကောင်းကြီးပေးတာအဲ့နေရာမှာဘုရားကကောင်းကြီးပေးတာတခါအမေရိကန်နိုင်ငံမှာအမျိုးသမီးတစ်ယောက်ကအလုပ်ဖြုတ်ခံရတဲ့ကုမ္ပဏီကနေပြီးတော့အလုပ်ဖြုတ်ခံရတဲ့ခါမှာတင်းအုပ်ဆရာရှီရောက်လာပြီးတော့ဆရာကျမအလုပ်ဖြုတ်ခံရတယ်ကျမငွေကြီးတွေအစမပြေတော့ကျမကိုအလုတ်ကနေယူထုတ်လိုက်ပြီးငိုပြီးလာစုတောင်းခံတယ်။အဲ့ဒါတင်းဦးဆရာငါမင်းကိုကောင်းကြီးပေးဖို့အတွက်မင်းငါစကားနားထောင်ပါလားတဲ့နားထောင်ဝဲတဲ့အဲ့ဒါဆိုရင်နဲ့မင်းဘာလုပ်တတ်လဲတဲ့မင်းအိမ်မှာဘာရှိလဲတဲ့အဲ့ဒါအမျိုးသမီးကကျမအိမ်မှာလားတဲ့က
ျမအိမ်မှာတဲ့မုတ်ဖုတ်တဲ့အော်ဗန်တစ်ခုပဲရှိတယ်တဲ့အဲ့ဆိုရင်လည်းအဲ့မုတ်ဖုတ်တဲ့အော်ဗန်ကိုတဲ့မင်းနဲ့ဒီတစ်ပတ်ဈေးမှာသွားပြီးတော့တဲ့ဂျုံမုံတွေဝယ်ပြီးတော့တဲ့မင်းဒီနေ့ကွတ်ကီးတွေဘစ်ကစ်တွေဖုတ်တယ်အဲ့နေကွတ်ကီးတွေဖုတ်အောင်ဖုတ်ပြီးရင်လည်းမင်းကိုအလုပ်ထုတ်လိုက်တဲ့ကုမ္ပဏီမှာကြီးကြည့်ပါဆိုပြီးအလကားသွားကြွေးတယ်အဲ့ဒီကုမ္ပဏီဝန်ထမ်းတွေကုမ္ပဏီပိုင်ရှင်တွေမန်နေဂျာတွေကိုသူ့ရဲ့ကွတ်ကီးဖုတ်ထားတဲ့ဟာတွေသူအလကားသွားကြွေးတယ်။အဲ့ဒီအမျိုးသမီးကအဲ့အော်ဗန်ကိုလေတနင်္ဂနွေနေ့တစ်ရက်ပဲအလုံးနားတဲ့ရက်မှာပဲမုတ်လုတ်စားတာ။ကြံတဲ့ရက်တစ်ပတ်လုံးသူအဲ့အော်ဗန်ကိုအသုံးမပြုဘူး။ဒါပေမဲ့အဲ့အမျိုးသမီးအဲ့မုတ်ကိုလိုက်ကြွေးကြွေးတော့ကုမ္ပဏီရဲ့လူအားလုံးကကြိုက်တော့ငါတို့နောက်တစ်ခေါက်လဲပြန်ဖုတ်လာကြွေးပါလားလို့ပြောတော့သူကဘာပြောလဲဆိုတော့နောက်တစ်ခေါက်တော့အလကားမရတော့ဘူးတဲ့။နောက်တစ်ခေါက်တော့ပတ်စံ charge မှာလေ။နော်တခါတည်းတင်းုံစရာသူပြောပြလိုက်တယ်အဲ့ဒါနဲ့ तू ကနောက်တစ်ခေါက်လည်းကြောက်အိမ်မှာပြန်ပြီးတော့သူ့ရဲ့ oven နဲ့ပြန်ဖုတ်တယ်ကုမ္ပဏီမှာလိုက်ကြွေးတယ်တစ်ခေါက်ပြီးတစ်ခေါက်တစ်ခေါက်ပြီးတစ်ခေါက်မဆိုင်မဆိုင်နဲ့ဒီအမျိုးသမီးကဘာဖြစ်လာလဲဆိုလို့ရှိရင်ဒီကုမ္ပဏီမှာပဲမကတော့နေရာတိုင်းကသူ့ကိုဒီ cookie နဲ့ပတ်သက်ပြီးတော့မှားလာတယ်နေရာတိုင်းက order တွေကျလာတဲ့အတွက်ဒီအမျိုးသမီးအခုဘာဖြစ်လာပြီလဲဆိုလို့ရှိရင် oven အကြီးကို तू ပြောင်းဝယ်ရပြီအဲ့ဒါနဲ့ oven အကြီးစားကို तू ပြောင်းတယ် oven အကြီးစားကို तू ပြောင်းပြီးတော့တနိုင်ငံလုံးကိုဖြန့်တော့တနိုင်ငံလုံးဖြန့်တယ်နိုင်ငံတကာကိုဖြန့်ရင်ဖြန့်ရင်လည်းနောက်ဆုံးအဲ့အမျိုးသမီးကနှစ်နှစ်သုံးနှစ်အတွင်းမှာအယံချမ်းသာတဲ့မီလီယံနာတယောက်ဖြစ်လာတယ်ဟာလေလုယာဟာလေလုယာဒီတခါတခါမှာကျွန်တော်တို့ကလေကိုယ်အလုပ်ဖြုတ်လိုက်တဲ့ဟာပဲအလုပ်ဖြုတ်လိုက်ပြီးဖြစ်တော့ငါရှုံးနေပြီမဖျားသခင်ဒီထက်ကောင်းကြီးပေးလို့ရတယ်ကိုယ့်ဘက်ကသာလုံလောက်ဝိရိယရှိမယ်ဆိုရင်ဖျားသခင်အမြင့်ဆုံးကိုချီးမြှောက်လို့ရတယ်ဆိုတာကိုလူတွေကမသိကြအောင်ညီကိုမောင်တို့မအားလုံးဖျားသခင်အသင်ကိုဒီထက်အများကြီးအမြင့်ဆုံးကိုချီးမြှောက်လို့ရပါတယ်။ကျွန်တော်မလေးရှားနိုင်ငံမှာပါစတာတယောက်နဲ့တွေ့တဲ့အခါမှာပါစတာကဘာပြောလဲဆိုတော့ထိုင်းရအမျိုးသမီးတယောက်ကမလေးရှားနိုင်ငံမှာသူဟာမာဆက်မှာအလုပ်လုပ်တယ်။ဒီအနှိတ်ခမ်းမှာသူအလုပ်လုပ်ရင်းနဲ့သူအရန်ကျမ်းမာရေးတွေမကောင်းတော့လက်တွေအရန်နာလာတဲ့အရိုးတွေသူမကောင်းတော့အရန်ပစ်မှန်းပြီးတော့တရက်လဲကြောက်တင်းအုပ်ဆရာကြီးဆူတောင်းလာခဲ့တယ်။ဆရာငါဘလို့မှမခံနိုင်တော့ငါအလုပ်ဆက်မလုပ်နိုင်တော့ငါအရန်ပင်ပန်းနေပြီငါအလုပ်နဲ့ပတ်သက်ပြီးတော့ငါအဆင်မပြေတော့ဘူးမလုပ်ရင်လည်းငါဒါတမျိုးပဲငါလုပ်တတ်တယ်ငါမှဝင်ဝင်မရှိတော့ဆိုပြီးတော့အားနဲ့ဆူတောင်းပေးတဲ့ဆရာသူအကြံဉာဏ်ပေးတယ်အဲ့ဒါဘာလဲဆိုတော့ထိုင်းနိုင်ငံကနေပြီးတော့တဲ့နော်ဒီနေ့ဒီပါလေဒီအစားအသောက်နဲ့ပတ်သက်တဲ့ချက်တဲ့နော်ဒီပါလေဒဇာပလာတွေပေါ့နော်ဒီအားနဲ့ပတ်သက်ပြီးတော့ဒီဟာတွေအားလုံးကိုမင်းထိုင်းကနေပြီးမလေးရှားကိုမင်းသွင်းပါလားဆိုပြီးတော့အဲ့အမျိုးသမီးကအားနဲ့ idea ရသွားပြီးတော့ထိုင်းနိုင်ငံကနေပြီးမလေးရှားနိုင်ငံကိုအစားတော့ကုန်ပစ္စည်းတွေကိုသူပို့တယ်အဲ့ဒါနဲ့တကယ်ကိုကုန်ကားကြီးနဲ့เนาะနေ့တိုင်းနေ့တိုင်းမှာเนาะဒီနေ့ထိုင်းနယ်စပ်ကနေမလေးရှားတွေကိုတောက်လျှောက်အများတန်းဒီပစ္စည်းကဝင်တယ်ဒီပစ္စည်းကဝင်တယ်အခုချိန်မှာဒီအမျိုးသမီးအယံချမ်းသာတဲ့တတိဖြစ်သွားပြီဖြစ်တယ်ဟာလေလုယာတခါတခါမှာကျွန်တော်တို့ဟာလုံလဝရိယဆိုတဲ့အရာကိုကျွန်တော်တို့အားမစိုက်တဲ့အတွက်လုံလဝရိယဆိုတဲ့ဟာကိုမမြင်တဲ့အတွက်ကျွန်တော်တို့ကပြင်းပြီးတော့ငါတလောက်ပဲလုံမယ်ငါတလောက်နဲ့အစဉ်ပြေပြီးငါတလောက်နဲ့ကျင်နေတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ဆင်းရဲတာတကယ်လို့များဆုံးမဩဝါဒနဲ့တွန်တင်ခြင်းနဲ့တင်ယူမယ်အားစိုက်မယ်ငါလုံလောက်ဝရိယရှိမယ်ဆိုဘုရားခင်တင့်ကိုအမြင့်ဆုံးကိုအမိမဖြစ်ပဲခေါင်းဖြစ်တာကြာပြီးထိတ်ဆုံးကိုဘုရားခင်ချီးမြှောက်လို့ရတယ်ညီကောင်မောင်မအားလုံးပေါ့ဘုရားကောင်းကြီးပေးပါစေဟောကျွန်တော်တတိယအချက်ကတော့ဘာလဲဆိုတော့အပြစ်ထဲမှာကျင်လေတာကိုရှောင်ရမယ်ဘာကြောင့်ငွေရည်ကြီးနဲ့ပတ်သက်ပြီးလူတွေယုံကံရလဲဆိုတော့တုတ်တန်အခန်းကြီး27အငယ်7မှာပြောတယ်ကာမဂုဏ်၌ပျော်ဝေသောသူသည်မွေးလျော်သောသူသည်ဆင်းရဲခြင်းသို့ရောက်လိမ့်မည်။ဒီကာမဂုဏ်၌မွေးလျော်သောသူသည်ဆင်းရဲခြင်းသို့ရောက်လိမ့်မည်။ဒါကျမ်းစာပြောတာ။အားဆရာကျမ်းစာမမှန်တော့ဘူးနော်။ကဘာမှာကာမဂုဏ်မှာမွေးလျော်နေတဲ့သူတွေတထည်တွေအများကြီးပဲမဟုတ်ဘူး။ဖျားသခင်ပေးတဲ့ကောင်းကြီးမင်္ဂလာသည်ဝန်းနေခြင်းနဲ့ရောနှောတော့မမှုဘူး။ဒါကြောင့်ပတ်စံရတိုင်းကျွန်တော်တို့ဟာချမ်းသာပြီလို့မထင်ပါနဲ့ပတ်စံရတိုင်းငွေကြီးတွေအဆင်ပြေတယ်မထင်ပါနဲ့အချို့ကအပြင်ကတာအပေါ်ယံကြည့်ရင်အရန်ချမ်းသာတယ်လို့ဖြစ်နေရပါအထဲမှာစိတ်ဆင်းရဲမှုတွေနဲ့ပြည့်နေတယ်အထဲမှာဝမ်းနည်းမှုတွေနဲ့အကျွေးတွေနဲ့ပြည့်နေတယ်ဒုက္ခတွေနဲ့ပြည့်နေတယ်အဆုံးမှာအမင်္ဂလာတွေနဲ့ပြည့်နေတယ်မကျမ်းစာတော့ပြောတယ်ကာမဂုဏ်မှာမွေးလျော်နေတဲ့သူကတော့ဆင်းရဲခြင်းရောက်မယ်ဒါကြောင့်တချို့တွေပတ်စံရှာနိုင်ပါတယ်အဲခတ်တာရတဲ့ပတ်စံဖျားသခင်ပေးတဲ့ကောင်းကြီးမင်္ဂလာနဲ့ကာမဂုဏ်မွေ့လျော်ဖို့အတွက်အသုံးပြုတယ်။ဖျားနိုင်ငံတော်မှာမပါဝင်ကြဘူး။ဖျားနိုင်ငံတော်မှာမျိုးစိတ်မကျဲဘူး။ကာမဂုဏ်မွေ့လျော်ဖို့အရက်တောက်ဖို့မွေးစေဝါသုံးဆွဲဖို့ကာမဂုဏ်မွေ့လျော်ဖို့အတွက်သုံးဆွဲတဲ့သူဟာအဆုံးမှာအမင်္ဂလာရှိပါတယ်။အဲ့ဒါပါလို့ဆိုစင်ရဲခြင်းတို့ရောက်လိမ့်မယ်။ဒါကြောင့်ညီကောင်မောင်တို့မများဒီတတိယအချက်ဖြစ်တဲ့အရာလေသိအရေးကြီးတယ်။ဒီအရာကိုကျွန်တော်တို့ရှောင်ဖို့လိုအပ်ပါတယ်။တုတ်တန်23အငယ်27မှာတောက်ကျူးသောသူနှင့်စားကျူးသောသူသည်ဆင်းရဲခြင်းသို့ရောက်လိမ့်မည်။အိတ်ကျူးသောသဘောသည်လူကိုအဝတ်ဆုံးနှင့်ခြုံတတ်၏တဲ့ဒီမှာပြင်းတာပါပါပြီ။အိတ်ကျူးတာလည်းပါတယ်။စားတောက်တာလည်းပါတယ်။
ဘာကိုရောက်စေမလဲဆင်းရဲခြင်းကိုရောက်စေမယ်ဒီကြောင့်ညီကောင်မတို့မူးယစ်ဆေးဝါးသုံးဆွဲခြင်းကာမဂုဏ်ထဲမှာမွေးလျော်ခြင်းဒီအရာဟာလူငယ်တယောက်အနေနဲ့အရန်ကြိုက်မှာပါလူကြီးတွေမကြိုက်ဘူးလို့ပြောလူကြီးတွေလည်းကြိုက်မှာပါကာမဂုဏ်မွေးလျော်ခြင်းကလူသားအားလုံးကြိုက်တယ်ဒါပေမဲ့အပြစ်မတန်ရှင်းတဲ့အရာမတရားသောမေထုံဒီအရာအတွက်ကျွန်တော်တို့ပတ်စံတွေအကုန်ခံတယ်ဒီအရာအတွက်အကုန်ကြခံတယ်ဒီပျော်ငွေ့မှုဒီဟာအတွက်မူရစေဝါဝယ်သုံးဖို့အတွက်ကျွန်တော်တို့ဒီအရာတွေအတွက်ကျွန်တော်တို့ဘဝရဲ့ဘုရားသခင်ပေးတဲ့ကောင်းကြီးမင်္ဂလာတွေသုံးနေရင်အဆုံးမှာဘုရားသခင်ချီးမြှောက်လို့မရဘူးကောင်းကြီးပေးလို့မရပါဘူးအစမှာတော့လွယ်တယ်လို့လို့ဟုတ်တယ်လို့လို့နဲ့အဆုံးမှာတော့ဝန်နေခြင်းနေနဲ့ရောနှောလာလိမ့်မယ်အဲ့ကြောင့်ဘုရားပေးတဲ့ကောင်းကြီးကတော့ဘယ်တော့မှဝန်နေခြင်းအကြောင်းနဲ့ရောနှောတော့မမှုဘူးနောက်ထပ်တစ်ခုเนาะကျွန်တော်၄ခုမြောက်ကိုကျွန်တော်အားလုံးသိစေချင်တယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ရတဲ့ငွေရေးကြေးတွေဘုရားသခင်ပေးတဲ့ကောင်းချီးမင်္ဂလာကိုဘုရားသခင်ပြန်ပြီးတော့အကျိုးပြန်ဆက်ပေးလို့ရတဲ့နေရာမှာစိုက်ပျိုးပါကြသင့်ရဲ့ငွေရေးကြေးတွေကိုဒီလို multiply လုပ်ချင်တယ်တိုးပွားချင်တယ်ဆိုရင်ဘုရားသခင်ပြန်အကျိုးပေးလို့ရတဲ့နေရာမှာစိုက်ပျိုးပါအကျိုးပေးတယ်ဆိုတော့အကောင်မပေးပဲအကျိုးအပေတွေကိုပေးတာမဟုတ်ပါဘူးအကျိုးပေးတယ်ဆိုတာအကျိုးကျေးဇူးပေးလို့ရတဲ့နေရာပြန်ပြီးတိုးပွားစီမဲ့နေရာအဲ့နေရာမှာစိုက်ပါเนาะအဲ့တော့ကျွန်တော်နံပါတ်1တစ်ချက်เนาะတိုးလို့စိုက်တာတော့မဟုတ်ဘူးဖျားကိုချစ်လို့ပေးတာဒါကတော့အရေးကြီးတယ်မပေးမနေရဘာဖြစ်လို့လဲဆိုလို့ရှိရင်ဖျားသခင်နဲ့ဆိုင်လို့အဲ့ဒါနံပါတ်1တစ်ချက်ကဆယ်ဖို့တဖို့မာလခိအခန်းကြီး3ပါเนาะအခန်းငယ်10လောက်ကနေစပြီးတော့ကျွန်တော်ဟိုဘက်ကိုတောက်လျှောက်ဖတ်သွားမယ်ဆိုလို့ရှိရင်ဘာဖြစ်လဲဆိုလို့ရှိရင်ဆယ်ဖို့တဖို့ရှိမြောက်ဖျားသခင်ရဲ့ဘန္နာတိုက်ထဲကိုယူလာရမယ်ဖျားရဲ့အိမ်တော်ကိုယူလာရမယ်အဲ့ဆယ်ဖို့တဖို့ပေးတဲ့သူဖျားကဘာပြောလဲဆိုတော့ကောင်းကြီးမင်္ဂလာအကုန်စင်သွန်လောင်းမီမသွန်လောင်းမီကိုစုံစမ်းပါလို့ဖျားကပြောတယ်။ပြီးတော့ကြိုက်စားတတ်တဲ့အကောင်ဖျားကဆုံးမမယ်။ဆူတောင်းခြင်းနဲ့ဆုံးမတာမဟုတ်ဘူးနော်။ဆယ်ဖို့တဖို့ပေးတဲ့သူရဲ့ဘဝမှာကြိုက်စားတတ်တဲ့အကောင်တွေကိုဖျားကဖယ်ရှားပြီးမယ်။ငွေကြေးနဲ့ပတ်သက်ပြီးကြိုက်စားခဲ့တယ်။အထူးသဖြင့် Israel လူမျိုးတွေကသူတို့ကစိုက်ပျိုးရေးနဲ့ပတ်သက်ပြီးတော့သူတို့ဟာသူတို့ရဲ့စီးပွားရေးကိုလုပ်ကင်ကြတယ်။သူတို့ဒီစိုက်ပျိုးရေးတွေစပါးတွေနော်စပစ်တွေဒီနေ့စီးတွေနော်ဒီတန်လွင်ပင်တွေသူတို့စိုက်ကြဒီစိုက်ပျိုးပင်တွေနဲ့ပတ်သက်ပြီးတော့ဒီစပါးတွေနဲ့ပတ်သက်ပြီးသူတို့နိုင်ငံမှာဒီစီးပွားရေးရဲ့ရန်သူကဘယ်သူလဲဆိုတော့ကျိုင်းကောင်ဖြစ်တယ်တကယ်လို့သူကဆယ်ဖို့တဖို့မပေးဘူးဖျားရဲ့ပြည့်ညက်တော်အတိုင်းမလိုက်လျှောက်ဘူးဆိုရင်ဘာဖြစ်လဲဆိုတော့ကျိုင်းကောင်တွေကသူတို့နိုင်ငံတွေဝင်လာတယ်သူတို့စပါးတွေအကုန်ပြက်စီးတယ်သူတို့စီးပွားရေးရှုံးတယ်ငွေကြီးမှမအောင်မြင်ဘူးဘာကြောင့်လဲဆယ်ဖို့တဖို့မပေးလို့ဒီလိုပဲကျွန်တော်တို့ဘဝမှာလည်းကျွန်တော်တို့ရဲ့အလုပ်တွေအကိုက်စားခံရတယ်ဟိုအလုပ်အဆင်မပြေဘူးဒီစီးပွားပြတ်တယ်ဒီကကျဘာကြောင့်လဲဆိုတော့ဆယ်ဖို့တဖို့မပေးလို့ဆယ်ဖို့တဖို့နံပါတ်1အရေးကြီးတယ်နံပါတ်2တစ်ချက်ကျွန်တော်တို့ဘယ်မှာအရေးကြီးလဲဆိုလို့ရှိရင်တရားဟောရာကျမ်းအခန်းကြီး16အငယ်16မှာဘာပြောလဲဆိုရင်ဖခင်ရဲ့အိမ်တော်ကိုတနည်းကို3ချိန်ပြန်လာရမယ်တဲ့ဖခင်ရဲ့အိမ်တော်တနည်း3ချိန်အဲ့ဒါဘာမှလဲပတ္တကပွဲရယ်ပင်တေကုတ်တိပွဲရယ်တကိနေပွဲရယ်ဒီ3ပွဲမှာအိမ်တော်လာတဲ့ခါတည်းလက်ချီးဗလာနဲ့မလာရဘူးတဲ့ဖခင်နိုင်ငံတော်မှာကျဲမဲ့မျိုးစေ့ယူလာရမယ်ပါဝင်မဲ့အရာယူလာရမယ်အဲ့ဆိုဖခင်ကကောင်းချီးပေးလို့ရတယ်ဟောကျွန်တော်တို့တတမှာနံပါတ်1အဆင့်ကတော့ဖခင်ရဲ့အိမ်တော်မှာမျိုးစီကျဲတတ်တဲ့စိုက်တတ်တဲ့အတ္တဓာတ်ရှိပါဖခင်အိမ်တော်မှာကျဲလိုက်ရင်တစ်ချက်နှစ်ချက်မဟုတ်မလုပ်ပါနဲ့ဖခင်အိမ်တော်မှာကျဲပါအကောင်းဆုံးအရာတွေကိုဖခင်အိမ်တော်အတွက်ယူလာပါအဆုပ်အပြတ်တွေယူလာမှုအကောင်းဆုံးအရာဟောအကောင်းဆုံးအရာတွေကိုဖခင်နိုင်ငံတော်မှာဖခင်ရဲ့အိမ်တော်မှာကျဲတတ်ပါတတိယတစ်ချက်ကတော့တတိယတစ်ချက်ကတော့ဗာလေအူဒီတုတ်တန်အခန်းကြီး3အငယ်9နဲ့10ပါနော်တုတ်တန်အခန်းကြီး3အခန်းငယ်9နဲ့10မှာဗာပြောလဲဆိုရင်တင်ဒီကုန်းစာနဲ့ဦးတည်တော်အသင်းနဲ့ရှိသမျှကိုထာဝရဖျားအားပူဇော်လော့တို့ပြုတင်တင်ဤစပကြီးတို့သည်ကြွယ်ဝ၍စပစ်သီးနဲ့ရာတစားတို့ကိုအသစ်တော်စပစ်ရေရှံလိမ့်မည်တဲ့ဟာလေလုယာဒါဆိုစပစ်တို့စဘာတို့ဆိုတာသူတို့နိုင်ငံကလုပ်တဲ့စီးပွားတင်ကတော့စပစ်နဲ့စဘာဟုတ်ချင်မှာဟုတ်မှာမဲဘာလုပ်လို့တင်လုပ်တဲ့အလုပ်ကိုဖျားကြွယ်ဝစီမယ်ကောင်းချီးပေးမယ်ဘာကြောင့်လဲဆိုတော့အဦးတည်ပေးလို့တဲ့ဟာလေလုယာဟာလေလုယာနောက်တစ်ခုကတော့ကဘာဦးကျန်အခန်းကြီး7အငယ်3အဲ့ဒါပါလေဖျားသခင်ရဲ့ဗိတ်သိက်ထားတဲ့ကောင်းကြီးပေးတဲ့ဖျားသခင်ခန့်အပ်တဲ့ဖြောင်းမတ်တော်သူဖျားကောင်းကြီးပေးတဲ့ဗိတ်သိက်ထားတဲ့ဖျားလူကိုကောင်းကြီးပေးရင်မျိုးစေ့ခြင်းကောင်းကြီးပေးရင်သင်ဘာဖြစ်မလဲဆိုကောင်းကြီးရမယ်ကျမ်းစာပြောတယ်အာဗြဟံမင်းကိုကောင်းကြီးပေးတော်သူကိုငါကောင်းကြီးပေးမယ်မင်းကိုချိန်ဆတဲ့သူကိုငါပြန်ချိန်ဆမယ်ပြောင်းလေဖျားဖိတ်သိမ့်နေတဲ့သူဖျားကောင်းကြီးပေးနေတဲ့သူတွေကိုလေမျိုးစေ့အားဖြစ်တော်၎င်း၊ကူညီခြင်းအားဖြစ်တော်၎င်းတခုခုပါဝင်ခြင်းအားဖြစ်တော်၎င်းအမြဲတမ်းကောင်းကြီးပေးပါတင်းတတော်ဖျားကောင်းကြီးပြန်ပေးလို့ရလိမ့်မယ်ကျွန်တော်ရဲ့တတမှာဒါသိအရေးကြီးတယ်အာဗြဟံဖျားတိချာပြောတယ်
မင်းကိုကောင်းချီးပေးတဲ့သူကိုငါကောင်းချီးပေးမယ်ယောက်ျားဘုရားမှာဘာဖြစ်ဖြစ်ဖျားကောင်းချီးပေးတဲ့သူနဲ့ပတ်သက်ရင်သွားပြီးမတွက်ကန်နဲ့ဒါကြောင့်မလို့အမျိုးသမီးဘာတူလဲဇရတ်တာမျိုးသူကအေလိယောကို तू ကောင်းချီးပေးလိုက်တယ်သူ့အိမ်မှာအစာမကောင်းပါတော့အေလိယောကို तू ကျွေးလိုက်တယ်သူ့အိမ်မှာ၃နှစ်လုံးတနိုင်ငံလုံးမှာအစာခေါင်းပါခြင်းဖြစ်ပေမဲ့ဇရတ်တာမျိုးသူမိုးဆိုးမရဲ့အိမ်မှာအစာခေါင်းပါခြင်းမဖြစ်ရှုနေအမျိုးသမီးရှုနေအမျိုးသမီးလည်းဓမ္မရာဆိုရင်စတိုးတာဆောင်အခန်းကြီး၄မှာရှုနေအမျိုးသမီးလည်းအေလိရှေကိုဘာလုပ်လိုက်လဲ तू ကျွေးလိုက်တယ်အေလိရှေကိုအိမ်မှာအလေအမြဲလာခိုင်းနေအိမ်မှာအမြဲကျွေးနောက်ဆုံးအေလိရှေတဲဖို့အခန်းပြင်ပေးတယ်အကောင်းဆုံးလုပ်ပေးတယ်ဘယ်ပရောဖက်မကလို့ဘာပဲဖြစ်ဖြစ်ပရောဖက်မဟုတ်လို့ဘာပဲဖြစ်ဖြစ်ငါကယူမဆိုင်ကွာဆိုပြီးတော့ချိန်စဲမယ်ဆိုရင်တော့ဒီမျိုးသမီးကအမင်္ဂလာကိုရလိမ့်မယ်။ဒီမျိုးသမီးကမချိန်စဲဘဲနဲ့ကောင်းချီးပေးလိုက်တယ်။ကောင်းချီးပေးတော့ဒီမျိုးသမီးပါဖြစ်လဲ။ကလေးရတယ်။ကလေးရတယ်ပြင်အဲ့ကလေးကတေဝါပြင်မယ်လေပြန်ရှင်တယ်။အဲ့ပြန်ရှင်လာရဲ့ကလေးကြောင့်လေသူ့ရဲ့မြေခွက်တွေကိုနိုင်ငံကတင်လာတာအစာခေါင်းပါတဲ့9နှစ်လုံးလုံးမှာ။ဟမေဘာဖြစ်လဲဆိုဒီကလေးပြန်ရှင်တဲ့နမိတ်လက္ခဏာကြောင့်ရှိသမျှမြေခွက်တွေပြန်ရတဲ့ပြင်အဲ့မြေခွက်ကဖြစ်သမျှစီးပွားအားလုံးကိုလည်းသူပြန်ရတယ်။ဟာလေလုယာ။ဘာကြောင့်လဲပရောဖက်ကိုမချိန်စဲပဲဖျားသခင်ရဲ့လူကိုအကောင်းကြီးပေးခဲ့လို့အိမ်မှာထမင်းခေါ်ကြွေးတာနေစအိမ်မှာအမြဲတမ်းဝင်ထွက်သွားလာပြီးစားတောက်ခိုင်းတာနေစနောက်ပိုင်းအကောင်းဆုံးအခန်းအောင်ပြင်ပေးတယ်အဲဒီကနေစပြီဒါကြောင့်တင်းပေါ်ကမှာဖျားသခင်ရဲ့လူတွေကိုရင်ဆိုင်တာအဲ့လူတွေကလေကောင်းကင်တကားရဲ့တော့ပဲသူတို့ဟာတင်းကောင်းကြီးရမလားအမင်္ဂလာဖြစ်မလားသူတို့နဲ့တွေ့တဲ့အခါအဖြေပေါ့ပြီကြောင့်သူတို့နဲ့တွေ့ရင်အလွတ်မခံနဲ့ကောင်းကြီးကိုအမိအယားယူပါဖျားသခင်ဘိတ်သိက်တဲ့ခန့်အပ်တဲ့သူတွေကိုတွေ့ရင်အကောင်းကြီးမင်္ဂလာကိုအမိအယားယူပါအာမင်အာမင်သူတို့ကကောင်းကင်တကားပွင့်စီမဲ့တော့တွေဖြစ်တယ်အာဗြဟံအိမ်မှာဖျားသခင်ရဲ့လူ၃ယောက်လာလေတယ်အဲ့၃ယောက်ကိုသူအိမ်မှာဧည့်ခံတယ်အဲ့၃ယောက်ကိုသူအိမ်မှာအကောင်းဆုံးပြုစုပေးတယ်အကောင်းဆုံးကျွေးပြီးတော့အဲ့၃ယောက်ကဘာပြောသွားလဲဆိုတော့မင်းအိမ်မှာလာမယ့်နှစ်ဒီအချိန်မှာမင်းကလေးကိုဖျားရမယ်ဟာလေလုယာအာဗြဟံမြုံနေပေမဲ့ကလေးရသွားတယ်ဘာကြောင့်လဲကောင်းကင်တကားပွင့်မဲ့တော့သူရသွားလို့အဲ့ဘာတူလဲဖျားသခင်ရဲ့လူတွေရောက်လာတယ်အဲ့လူတွေကိုကောင်းကြီးပေးပါမျိုးစေ့ကျဲပါစိုက်ပျိုးပါသင်ဘဝမှာဖျားသခင်ချီးမြှောက်လိုက်ပေးအာမင်ပြီးတဲ့ခါမှာနောက်တစ်ခုကတော့ဖိလိပ္ပိအခန်းကြီး၄အငယ်၁၅ကနေပြီးတော့စက်ခွန်အဲ့ဒါပါလေအင်းဝင်ကလေးလှုပ်ဆောင်နေသူနော်ဖိလိပ္ပိ၄အငယ်၁၅ကနေစက်ခွန်မှာတမန်တော်ရှင်ပေါလုကငါမာကီဒိုနီပြည်ကနေပြီးတော့ငါထွက်တဲ့အခါမှာနော်ဖိလိပ္ပိပြည်ဆိုတာမာကီဒိုနီပဲအဲ့ဒီကနေပြီးသူထွက်တဲ့အခါမှာတတလုံးလေးကိုသူရောက်တယ်တခြားမျိုးတွေကသူသွားတယ်မင်းငါလိုတဲ့အလိုအတွက်အလှူကိုတဲ့ဖိလိပ္ပိအသင်းသားတွေရာတဲ့မင်းတို့ကနေတပါအခြားသောသူတွေကစိတ်မဝင်စားဘူးတဲ့မင်းတို့ပဲလှူတယ်တဲ့အဲ့လူတွေကိုပေါ်လူကဘာပြောလဲဆိုတော့ငါဤဖျားသခင်ရဲ့ဘုံအာနုဘော်တိုင်းစံပယ်တော်မူသောစီးစိမ်ရှိတဲ့အတိုင်းသင်တို့အလိုရှိသမျှကိုပြည့်စုံစေမယ်တဲ့ဟာလေလုယာဒါကြောင့်ကျွန်တော်တို့ပတ်ဆံရရင်အပြည့်အတွက်သုံးတယ်မတရားသောမေထုံအတွက်ကာမဂုဏ်လွန်ကျူးခြင်းအတွက်သုံးမဲ့အစားကျွန်တော်တို့ပြန်တိုးပွားစေမယ့်နေရာမှာစိုက်ပျိုးပါဖျားသခင်ကောင်းချီးပေးလိမ့်မယ်နောက်ဆုံးတစ်ချက်ကတော့ဗာလဲဆိုရင်မာသဲအခန်းကြီး30အငယ်41မှာပရောဖက်ဤမျက်နှာကိုထောက်၍ပရောဖက်ကိုလက်ခံတော်သူသည်ပရောဖက်ဤအကျိုးကိုခံရလက်တန်းတဲ့ဟာလေလုယာရေတစ်ခွက်ပေးတယ်တဲ့အဲရေတစ်ခွက်ပေးနေရေတစ်ခွက်အတွက်အကျိုးခံရမယ်တဲ့ပရောဖက်ကိုမျက်နှာထောက်ပြီးပရောဖက်ကိုလက်ခံတဲ့သူကပရောဖက်အကျိုးခံရမယ်အဲ့တော့ဖျားသခင်ရဲ့ပရောဖက်တွေဖျားလူတွေသင်စိုက်ပျိုးတယ်ပါဝင်တဲ့ခါမှာအဲ့ဒီအရာကမဆုံးရှုံးအောင်အဲ့ဒီအရာရေတစ်ခွက်တိုက်ရင်တော့မဆုံးရှုံးအဲ့ရေတစ်ခွက်တိုက်တော့လေရေတစ်ခွက်ပဲပြန်ရတာပေါ့တချို့ရေလို့ပြောတော့လေရေလောက်ပဲတိုက်တာတစ်ခွက်လို့ပြောတော့လေတစ်ခွက်ပဲနှစ်ခွက်တောင်မလာတော့ဒါကြောင့်တော်ကြောင့်ဒါပဲအားလုံးအားပေးချင်တာဘာလဲဆိုရင်ပရောဖက်ကိုလက်ခံတဲ့သူကပရောဖက်ရဲ့အကျိုးကိုခံရမယ်ဒီပရောဖက်အပေါ်မှာပါလာတဲ့ဗိသိက်ချင်းကိုခံရလိမ့်မယ်ဟာဒီပရောဖက်ကိုနာဇရက်မြို့ကယေရှုကိုလက်မခံအောင်မင်းကလက်သမားရဲ့သားပဲဒါဆိုရင်ဘာမခံရအောင်လဲဒီပရောဖက်ကိုလက်မခံတဲ့မြို့ကတော့ဘာမဖြစ်တော့ဘူးလေဆိုတော့နမိတ်လက္ခဏာမဖြစ်ဘူးတဲ့လက်မခံတဲ့မြို့တွေကနမိတ်လက္ခဏာမဖြစ်ဘူးဒါကြောင့်ကျွန်တော်တို့ဟာဘာလဲဘလောက်အထိအရေးကြီးလဲညောင်ဘေးနေရာမှာကျွန်တော်တို့ရဲ့ငွေရေးကြီးတွေကသွားဆိုင်ပြိုးတယ်ဘုရားအိမ်တော်မှာဘုရားနိုင်ငံတော်မှာဘုရားသခင်ရဲ့ကောင်းချီးပေးထားတဲ့ဘုရားလူမှာဘေးနေရာမှာကျွန်တော်တို့ဆိုင်ပြိုးတယ်ကျမ်းစာရဲ့ principle အတိုင်းညရာမအတိုင်းစိုက်ပျိုးပါဘုရားသခင်ကောင်းချီးပေးလိမ့်မယ်။ hallelujah ။အော်ကျွန်တော်ဒီနေ့သွားမယ်ဒုတိယပိုင်းကိုသွားမယ်။ Antioch Church and Prosperity
နောက်ဆုံးသောကာလဤအသင်းတော်နဲ့ကြွေဝခြင်းနောက်ဆုံးသောကာလဤအသင်းတော်ပြီးတော့စာရန်မာနဲ့ရဲ့ trip များနော်လှည့်စားမှုများအကျော်ဒီဟာကိုဘယ်ကနေကျွန်တော်ကြည့်စေဘယ်မှာကြည့်စေခြင်းလဲဆိုတော့ဗျာဒိအခန်းကြီး3ကိုကြည့်စေခြင်းနဲ့ဗျာဒိအခန်းကြီး3မှာဗျာဒိအခန်းကြီး3အခန်းငယ်14ကနေစဗျာဒိအခန်းကြီး3အခန်းငယ်14မှာဘာပြောလဲဆိုရင်လောဒကီမြို့၌ရှိသောအသင်းတော်၏တမန်ကိုဤသို့ရေမှားလိုက်လို့ဖျားသခင်၏ဝေနေယတတဝါတို့၌အထွတ်တစ္ဆာရှိ၍ဟုတ်မှန်သောတသက်ခံအာမင်၏အမိန့်တော်မိန့်တော်ကသင်ဤအကျင့်ကိုငါသိ၏ဒါဘယ်သူဖေးအသင်းတော်လဲဆိုတော့အသင်းတော်ခုနှစ်ပါးရဲ့နောက်ဆုံးအသင်းတော်ကိုပြောပြီးလောဒကီအသင်းတော်အသင်းတော်ခုနှစ်ပါးဆိုတာအသင်းတော်ခေတ္တမိုင်းခုနှစ်ခုရဲ့ပုံစံလေးဖြစ်တယ်လောဒကီဆိုတာကျွန်တော်တို့ဒီနောက်ဆုံးသောကာလအသင်းတော်ကိုပြောတာဒါပေမဲ့ဒီအသင်းတော်ခုနှစ်ပါးစလုံးကအတိတ်မှာတကယ်လဲတူရကီမှာရှိခဲ့တယ်တူရကီမှာတကယ်ရှိခဲ့တယ်အာရှိပီလို့ခေါ်မှာပေါ့ကျမ်းစာစကားနဲ့ဆိုရင်တော့အာရှိပီဒီအေရှားမိုင်းနာဒီတူရကီမှာဒီအသင်းတော်ခုနှစ်ပါးစလုံးကတကယ်ရှိခဲ့တယ်ဒါတမန်တော်တွေလက်ထက်မှာတကယ်ရှိခဲ့တယ်ဒါပေမဲ့ဒီအသင်းတော်ကိုဖျားသခင်ပြောနေတဲ့စကားဒီအသင်းတော်မှာဖြစ်နေတဲ့အဖြစ်အပျက်တွေအားလုံးကအသင်းတော်တမိုင်းကဘာမှာအခုလက်ရှိဖြစ်ခဲ့တဲ့အသင်းတော်တမိုင်းကြီးခုနှစ်ခုကိုရည်ညွှန်းတယ် prophetic အနေနဲ့ prophetic အနေနဲ့အဲ့ဒါဘာဖြစ်လဲဆိုတော့ logic ကြီးကြတော့ခုနှစ်ပါးမြောက်ဖြစ်တဲ့အတွက်ဒါနောက်ဆုံးအသင်းတော်ပဲဒီနောက်ဆုံးအသင်းတော်ပြီးတာနဲ့အခန်းကြီး၄လဲရောက်တော့ rapture လာပြီဖြစ်တယ်ရုပ်တရက်ယောဟန်ကိုကောင်းကင်ကိုခြိဆောင်သိမ်းဆဲသွားတယ်ဒါဆိုရင်ဗာလေဒီနောက်ဆုံးသောကာလရဲ့အသင်းတော်ကျွန်တော်တို့ခစ်ခဲ့အသင်းတော်ဒီဘာနဲ့ကိုက်ညီမှုရှိလဲဆိုလောဒီကီအသင်းတော်နဲ့တူတယ်။သူလောဒီကီအသင်းတော်ကိုကျွန်တော်တို့ကြည့်တဲ့အခါမှာဘာဖြစ်လဲဆိုလို့ရှိရင်အခန်းငယ်15မှာသင်သည်အအေးမဟုတ်အပူမဟုတ်ဒီကိုငါသည်အေးချင်းဖြစ်စေပူချင်းဖြစ်စေတစ်ခုခုကိုငါအလိုရှိ၏ထို့သောအအေးမဟုတ်အပူမဟုတ်နွေးယုံသာရှိသောကြောင့်ငါဤဂရင်းသည်သင်ကိုထွေးလူပြီတဲ့။လောဒီကီအသင်းတော်ပြောတယ်။ဘာလို့လောဒီကီအသင်းတော်ကရေမရှိဘူးသူတို့ရေလိုချင်ဘယ်ရယူရလဲဆိုတော့အဲ့ခေတ်တုန်းကသူကကောလောသဲကနေယူရတယ်နော်ကျွန်တော်ကောလောသဲမြို့ဆိုတာကြားဘူးမှာပါနော်ဒီကောလောသဲဩဝါဒစာတို့ပါအဲ့တော့လောဒီကီမြို့ကလူတွေကသူတို့ရဲ့နိုင်ငံမှာရေလွင်သူကဘေးမြို့ကနေယူရလဲဆိုလို့ရှိရင်ကောလောသဲကနေယူရတယ်ကောလောသဲကနော်အဲ့အဲ့ဒီသူတို့ရေယူတဲ့နေရာကောလောသဲနောက်တနေရာပါလဲဆိုလို့ရှိရင်ဟေရာပိုလစ်လို့ခေါ်တယ်ဟေရာပိုလစ်ကနေလည်းရေယူရတယ်ကောလောသဲကနေရာကတော့ရေကဘာရှိလာလဲဆိုတော့ကောလောသဲကလာတဲ့ရေကြတော့ရေအေးလာအဲ့ဒီ GE ကပိုက်ကနေတွေ့ပြီးတော့သူတို့ရဲ့မြို့ကိုလောဒီကီမြို့ကိုရေယူတဲ့ခါမှာမိုင်က10မိုင်ကိုဝေးတဲ့အတွက်လမ်းမှာရေကအေးတဲ့ရေကလောဒီကီလေးရောက်တော့အေးနေတဲ့ရေကဘာဖြစ်သွားဆိုနွေးသွားဘာလို့ဆိုမိုင်ပေါင်း10မိုင်လောက်ဝေးတဲ့အတွက်ရေကဖြတ်လာတဲ့ခါမှာသူကမအေးတော့ဘဲနဲ့ဘာဖြစ်သွားဆိုနွေးသွားပြီးတဲ့ခါမှာဟေရာပိုလစ်ကနေလာတဲ့ရေရတဲ့6မိုင်လောက်ဝေးတဲ့အတွက်ပိုက်ကနေပြီးတော့ဒီရေကဖြတ်လာတဲ့အချိန်မှာလောဒီကီလည်းရောက်တော့အဲ့ဒီရေက तू ကတကယ်တော့ဟေရာပိုလစ်ကရေပူစမ်းအရန်ပူတယ်အမေအဲ့ဒီရေပူစမ်းကလောဒီကီရောက်ရင်6မိုင်လောက်ကြာသွားတဲ့အတွက်လောဒီကီလည်းရောက်အဲ့ရေကနွေးဝါးပြန်အောင်ဒါကြောင့်လောဒီကီအတင်းတော်ဘုရားကပြောတာမင်းတို့မျိုးကမင်းတို့မျိုးကမင်းတို့အတင်းတော်မင်းတို့မျိုးကို तू ကလောဒီကီမှာရှိတဲ့ရေနဲ့ဘုရားကရည်ညွှန်းပြီးတခါတည်းတွဲပြီးစကားပြောတာလောဒီကီမျိုးကလောဒီကီမျိုးကအတင်းတော်ကားတဲ့ရောက်လာပြီအေးတဲ့ရေရောက်လာလဲနွေးသွားတယ်ပူတဲ့ရေရောက်လာလဲနွေးသွားတယ်ဒါကြောင့်မင်းကအေးချင်းဖြစ်စေပူချင်းဖြစ်စေငါတခုခုအလိုရှိတယ်တဲ့မင်းတို့ကဒီနေ့နွေးယုံပဲရှိတဲ့အတွက်ငါမင်းတို့ကငါသွေးထွေးလူပြီတဲ့ဖခင်တခါလေးဝိညာဉ်ရေးရအောင်ပါတဲ့ပြောတာဝိညာဉ်ရေးရကိုပါတို့နားလေနိုင်မဲ့စကားဘာလို့ဆိုတော့တို့နွေးတာကိုမကြိုက်တို့လည်းပူတာတခုလိုချင်တယ်တို့လည်းအေးတာတခုလိုချင်တယ်အမေနွေးယုံလေးပဲရောက်လာတဲ့ရေတို့လည်းသဘောမကျဘူးဖခင်တခါလေးနှိုင်းပြီးပြောတာမင်းတို့လိုပဲငါလည်းအဲ့ဒီနှွေးယုံတာရှိတဲ့ဝိညာဉ်ရေးရနှွေးနေတဲ့အသင်းတော်ငါဘာလုပ်ပြီလဲငါထွေးလူပြီ Rapture ပါမယ်ဒီမပါမယ်ဒီတော့ဒါကိုယ့်အကူဆုံးဖြတ်တော့အာမင်ဖခင်ထွေးလူပြီလို့ပြောမှာတော့ဖခင်ထွေးလူပြီလို့ပြောမှာတော့ Rapture ပါမယ်ဒီမပါမယ်ဒီကဒါကိုယ့်အကူရွေးတချို့ကလည်းကျွန်တော်ယုံကြည်သူလေးတခါမှဖျားကြောင်လည်းမတက်ဆုလည်းမတောင်းဖျားဘက်လည်းပြန်မလာဘူးဘတ်လိုက်ဖြစ်တယ်ကျန်းစာပါပြောလဲတစ္ဆာမရှိတဲ့ငေသားကိုဘယ်မှာထားမယ်လို့ပြောလဲတစ္ဆာမရှိသောသူတွေနဲ့အတူတယ်ကွက်မြတ်မယ်လို့ပြောတယ်ကွက်မြတ်မယ်အံသွားခဲကြည့်ချင်းရှိရာအရက်မှာနေရာချမယ်လို့ပြောတယ်
ဒါဆိုကျွန်တော်မေကွန်ယိုယိုလေးပဲ rapture ကအလုံးပါသွားပြီးတော့တစ္ဆာမရှိတဲ့သူတွေကိုကြတော့နေရာတီးတန့်ဖယ်ပဲကောင်းကင်နိုင်ငံမှာအန်သွားခဲ့ကြတဲ့နေရာမရှိတော့ကောင်းကင်နိုင်ငံမှာအန်သွားခဲ့ကြတဲ့နေရာသွားမယ်ဆိုရင်လည်းမကြိုက်ဒါကြောင့် rapture မှာဘသူတွေပါမလဲမပါဘူးကိုယ်ဟာကိုယ်တိုင်ရွေးလို့ရယေရှုကတေချာပြောတယ်တခင်ပြန်လာမယ့်နေ့ကိုအသင့်ပြင်ဆင်ရမယ် hallelujah ပြင်ဆင်သားပါပြင်ဆင်သားပါအာမင်ပြင်ဆင်သားပါအော်ဒီမှာလည်းအခုဘာဖြစ်လဲဖခင်ကဘာပြောလဲဝိညာဉ်ရေးရာကိုနွေးနွေးတဲ့အတွက်ဘာပြောလဲဖခင်ကငါထွေးမယ်တဲ့အခန်းငယ်ဘယ်လောက်မှလဲဆိုတော့အခန်းငယ်16မှာဘာပြောလဲဆိုတော့သင်ကလည်းငါသည်ဥစ္စာရတတ်၏တဲ့လောဒိကိအသင်တော်လာပြီလောဒိကိအသင်တော်ဘာပြောလဲသင်ကလည်းငါသည်ဥစ္စာရတတ်၏ဗန္နာများကိုစီးပူးပြီတစုံတစ်ခုကိုမြမလိုရာဟုပြောဆို၍ဒီအသင်းတော်ကလောဒီကီအသင်းတော်ကသင်းအုပ်ဆရာတမန်ကိုမှားနေတာတမန်ဆိုတာသင်းအုပ်ဆရာလောဒီကီအသင်းတော်နဲ့လောဒီကီအသင်းသားတွေနဲ့သင်းအုပ်ဆရာကိုဖခင်ကဘာပြောလဲဘာပြောလဲဒီအသင်းတော်ကဘာဖြစ်လဲငါသည်ဥစ္စာရတတ်၏တဲ့ဟောဒီအသင်းသားတွေကစင်ရလားချမ်းသာလားဆိုတော့ချမ်းသာတယ်ဒါဆိုနောက်ဆုံးသောကာလရဲ့လောဒီကီဆိုတာအသင်းတော်9ပါးရဲ့နောက်ဆုံးအသင်းတော်အဲဒါနောက်ဆုံးအသင်းတော်ဟာRapture မလာခင်ရှိမဲ့အသင်းတော်ဒီအသင်းတော်ဒီချမ်းသာလားဆင်းရဲလားဆိုချမ်းသာကြတယ်ငါကလည်းဥစ္စာရတတ်ဤတဲ့ဘန္နာများကိုစီးပူးပြီတဲ့သူကလောဒီကိကအဲ့ဒီတူရကီမှာရှိတဲ့အသင်းတော်9ပါးထဲမှာလောဒီကိမြို့ကအရန်ချမ်းသာတဲ့မြို့သူတို့နိုင်ငံမှာကျောင်းတွေရှိတယ်ဘန်တွေရှိတယ်ဟို economy နဲ့ပတ်သက်ပြီးတော့အရန်အောင်မြင်တဲ့မြို့အရန်အောင်မြင်တဲ့မြို့အဲ့ခေတ်ကလေးကအဲ့အောင်မြင်တဲ့မျိုးကရှိတဲ့အမျိုးသားတွေအသင်းသားတွေယုံကြည်သူတွေကဘာပြောလဲဆိုတော့ငါဘာမလို့တော့ဘူးငါတို့ကဥစ္စာရတတ်ပြီးငါတို့ကဘန္နာတွေရှိတယ်စီးပူးထားတယ်လုပ်ငန်းတွေအဆင်ပြေတယ်တစုံတစ်ခုကိုမြမလို့ရဟုပြောဆို၍တယ်ဒါဆိုလောဒီကိအသင်းတော်ဘာပြောလဲငါတို့ကချမ်းသာတယ်ငါတို့ကကြွယ်ဝငါတို့ကပရော့စ်ငါတို့ကငွေကြီးကြီးမှလည်းအောင်မြင်တယ်ခုနကျွန်တော်တို့ငွေကြီးကြီးနဲ့ပတ်သက်ပြီးတော့ဘလို့အောင်မြင်မလဲကိုသိပြီးသွားရင်ဒီဒုတိယတစ်ပိုင်းစာရန်မာနရဲ့ trick တွေကိုကျွန်တော်တို့ကမမေ့ဖို့အတွက်အရန်အရေးကြီးတယ်။စာရန်ရဲ့ trick တွေစာရန်ရဲ့လှည့်စားမှုတွေကပါလေ။နောက်ဆုံးသောကာလရဲ့အသင်းတော်ကကျွေတော့ကျွေဝလေ။ငွေကြီးမှအောင်မြင်တယ်။ပြည့်တနာဘာဖြစ်တော့မှာလဲဆို။ပြည့်တနာဘာဖြစ်တော့မှာဆို။တစုံတစ်ခုမှမလို့ရ။ဘာဆက်ပြောလဲ။ပြောဆိုရင်ကိုယ်တိုင်ပင်ပန်းခြင်းတနာပွေဖြစ်ခြင်းဆင်းရဲခြင်းမျက်စိကန်းခြင်းအဝတ်ချီးစီးရှိခြင်းဖြစ်တည်ကိုမသိပါတကားတဲ့။အခန်းငယ်16မှာတင်းဒီဥစ္စာရတတ်ခြင်းကမိနစ်ချွတ်ပြီးတော့ရွှေကို၎င်းအဝတ်ချီးစီးရှိ၍သူတစ်ပါးရွှေတွေမရှက်စေခြင်းကခြုံစရာဖို့ဖြူသောဝတ်လုံကိုငါထံမှဝယ်လော့တင်းဤမျက်စိမြင်စေခြင်းကမျက်စိ၌မျက်စင်းခတ်လော့ဟုတင့်အားငါအချံပေး၏တဲ့။သူတို့နိုင်ငံစီရောက်နေအဲ့စီကမျက်စိတည်းထဲတာနားတည်းထဲတာဒါကြောင့်ဝိညာဉ်တော်ဒီအသင်းတော်လိုကဘယ်တော့မိန်တော်မူဒီကိုနားရှိတော်သူမိဒီကကြားပါသေးတယ်ကျွန်တော်တို့နားတဲ့ထဲရမှာတော့ဘာစီလဲဆိုတန်ရှင်တော်ဝိညာဉ်တော်စီပဲကျွန်တော်မျက်လုံးနဲ့မျက်စင်းခတ်ရမှာတော့တန်ရှင်တော်ဝိညာဉ်တော်စီပဲဟာလေလုယာဒါမှကျွန်တော်မျက်စိကြည့်လဲမယ်နားကြားတတ်မယ်ဆိုရင်ဘုရားသခင်အလိုရှိရပါလေကျွန်တော်သိလာမယ်အဆိုရင်ဒီနောက်ဆုံးသောကာလရဲ့အသင်းတော်လောဒီကိအသင်းတော်ကမစင်းရဲ့ဘူးငွေရေးကြီးရေးမှာသူတို့အောင်မြင်ကြတယ်ကျွေဝကြတယ်ချမ်းသာကြတယ်အမေပြတနာကဘာဖြစ်နေလဲဆိုတော့ဝิญဉ္ဇေးရမှာဖျားနဲ့ပတ်သက်တဲ့နေရာမှာတတိလက်လွတ်ဖျားနဲ့ပတ်သက်တဲ့နေရာမှာအေးနေတယ်ဖျားနဲ့ပတ်သက်တဲ့နေရာမှာနွေးနေတယ်ဖျားနဲ့ပတ်သက်တဲ့နေရာမှာတက်ကြွမှုမရှိဘူးအေးဝင်ကလေးတရားအတွက်တက်ကြွမှုမရှိဘူးဝิญဉ္ဇေးရအတွက်လှုပ်ရှားမှုမရှိဘူးတကယ်ပျောက်ဆုံးဝิญဉ္ဇေးတွေအတွက်အေးဝင်ကလေးဟောဖို့အတွက်ယူပါယုံမရှိဘူးဒီအဖွဲတွေအလုတ်တွေနဲ့အလုတ်ရှုပ်နေတယ်ငွေရေးကြေးတွေနဲ့အလုတ်ရှုပ်နေတယ်စီးပွားနဲ့တို့အလုတ်ရှုပ်နေတယ်အဲ့တော့နှစ်ပိုင်းစလုံးကျွန်တော်နားလည်ဖို့လိုတယ်။ဘာကြောင့်ငွေကြေးပိုင်းဆိုင်ရာအောင်မြင်မှုမရလဲတပိုင်းကျွန်တော်သိပြီးတဲ့အခါနောက်ဆုံးသောကာလရဲ့ကြွေဝခြင်းထဲမှာစာတန်ရဲ့ trick ကပါလေ။စာတန်ရဲ့ trick ကနောက်ဆုံးသောကာလရဲ့အသင်းတော်တွေနဲ့ယုံကြည်သူညီကောင်မောင်နှမတွေကိုခရစ်တော်ကလေသူပြန်ကြွလာမယ့်နေ့ရက်ကိုမသိသောကြောင့်စောင့်နေပါစောင့်နေပါဘာလဲစောင့်အောင်လဲ။ဆူတောင်းခြင်းနဲ့စောင့်နေပါအစဉ်ဆူတောင်းရဲ့စောင့်နေပါ။ကျမ်းစာဘာပြောလဲ။နိုင်ငံတော်နဲ့ရှင်တော်အင်္ဂလိပ်တရားကိုလောကီနိုင်ငံအရေးဥပဒေနဲ့ဟောရမယ်ဘို့ပြီးမှအဆုံးဖြစ်မယ်အဲဒါ rapture မလာခင်မှာအင်္ဂလိပ်ဟောပါဆူတောင်းပါလို့ယေရှုကတေချာပါတယ်ဘလို့လူတွေကိုတေချာမာတာလဲလူသားပြန်ကြွမယ်နေ့ရရောက်ရင်တဲ့ဘလို့လက်ထပ်ခဲ့သူဖြစ်မလဲနောအီလက်ထပ်ခဲ့သူဖြစ်မယ်တဲ့နောအီလက်ထပ်ခဲ့သူဖြစ်မယ်တဲ့ယေရှုခရစ်တော်ပြန်လာမယ်နေ့ရရောက်ရင်ဘေးလက်ထပ်ခဲ့သူဖြစ်မှာလဲနောအီလက်ထပ်ခဲ့သူဖြစ်မှာပြီးတော့ယေရှုကထပ်နိုင်တာတဲ့
ဘသူကဲ့သို့ဆက်ဖြစ်အောင်မလဲလောတာကဲ့သို့ဖြစ်မယ်တဲ့နော်ဤလက်ထက်နဲ့လောတာလက်ထက်ကလိုပဲယေရှုပြန်ကြွကန်ဒီမှာအသင်းတော်တွေကအဲ့လိုဖြစ်မှာအဲ့တော့ဘလို့ဖြစ်မှာလဲဒီအသင်းတော်တွေကနော်ဤလက်ထက်တုန်းကဘာဖြစ်တာလဲလောတာလက်ထက်တုန်းကဘာဖြစ်တာလဲလောတာလက်ထက်ကိုကျွန်တော်အရင်ပြောလိုက်မယ်လောတာလက်ထက်မှာဖျားဘာကြောင့်လဲဆိုတော့ဒီမြို့ဟာမကြခင်ဖျားစီရင်တော့ဖျားစီရင်ချင်းရောက်လာရင်သူတို့ရှိသည်မြပိုင်ဆိုင်သည်မြကြွယ်ဝသည်မြဥစ္စာတွေဟာဘာမှသူတို့နဲ့ပါဝါလို့မရလောတာရဲ့မယားကအဲ့ပိုင်ဆိုင်မှုတွေနဲ့အဲ့ကြွယ်ဝမှုတွေနဲ့အဲ့အောင်မြင်မှုတွေကိုနောက်လဲကြည့်လိုက်တဲ့အခါမှာဘုရားသခင်ကဲနှုတ်ခြင်းတွေကနေသူကြံခဲ့တယ်။ဘာကြောင့်လဲ?တတ်မှတ်တဲ့အရာတွေရှိလို့အဲ့တတ်မှတ်တဲ့အရာတွေကိုအာယုံအယမ်းဆိုင်လို့ကျောင်းခရစ်တော်ပြန်ကြွခံဒီ rapture မလာခင်မှာအသင်းတော်ကလေလောတာမယားလို့ပဲနောက်လဲကြည့်ခြင်းစရာတွေအများကြီးရှိတယ်။စွဲလန်းနေတဲ့အရာတွေအများကြီးရှိနေမှာအထူးသဖြင့်ဒီအမျိုးသမီးအဲ့မှာဆွဲလန်းတဲ့အရာငွေရေးကြီးရေးသူ့ရဲ့ပိုင်ဆိုင်မှုတွေသူ့ရဲ့အဥ္စာတွေကိုသူအဲ့မှာအရန်နှမျောတဲ့အတွက်လှဲ့မကြည့်နဲ့ဒါမဲ့သူအဲ့မျိုးကိုသူလှဲ့ကြည့်တယ်အဲ့ဒါကိုလှဲ့ကြည့်တဲ့အတွက်သူဘာဖြစ်လဲစားတိုင်းဖြစ်သွားတယ်လောတာကတော့ဖခင်မလှဲ့နဲ့ပြောတယ်မလှဲ့ဘူးဆိုတော့ဖခင်ကသူပြန်ကြွခံဒီလက်ထက်မှာအခုလောဒီကီအတင်းတော်ပြဿနာဘာလဲလောဒီကီအတင်းတော်ကအကုန်ပိုင်နဲ့အဥ္စာလဲရတတ်တယ်တဲ့ဒီအတင်းသားတွေကတထေးတွေကြီးပဲဗန်နာတွေလဲစီးပူးတယ်ဒါကြောင့်ကျွန်တော်တို့ဟာနောက်ဆုံးသောကာလအသင်းတော်ဘုရားသခင်ရဲ့တည်ထောင်မဲ့နောက်ဆုံးသောကာလရဲ့အိမ်တော်ဟာဘာဖြစ်မလဲရွှေနဲ့ငွေရှိလိမ့်မယ်ဘုရားရဲ့ဘုန်းနဲ့ပြည့်လိမ့်မယ်မှန်တယ်ဒါပေမဲ့ကျွန်တော်တို့ရဲ့အာယုံဒီဘုရားသခင်ရဲ့ဘုန်းတော်နဲ့ဧဝံဂေလိတရားဟောပြောခြင်းနဲ့ဘုရားနိုင်ငံတော်အတွက်စိုက်ပျိုးခြင်းနေရာမှာပဲကျွန်တော်တို့အာယုံထားရမယ်ကျွန်တော်တို့ရဲ့ပိုင်ဆိုင်မှုတွေကျွန်တော်တို့ရဲ့ကြွယ်ဝမှုတွေအဲ့နေရာကိုပဲကျွန်တော်တို့အာယုံဆိုင်မှာနောက်ဆုံးသောကာလအသင်းတော်ဘုရားတိတိကျကျ remind လုပ်တယ်ညောင်ညီကိုမောင်တို့မတို့ကျွန်တော်တို့ကျွန်တော်တို့ဒီလိုခရစ်တော်ကြွဖို့နီးကတဲ့ကာလဒီကဲ end time မှာကျွန်တော်တို့ end time church အနေနဲ့နောက်ဆုံးသောကာလအသင်းတော်အနေနဲ့ကျွန်တော်တို့လက်ထဲကိုဘုရားကြွေးဝါခြင်းကိုထည့်ပေးမယ်ကျွန်တော်တို့လက်ထဲကိုဘုရားကောင်းကြီးထည့်ပေးမယ်အမေအဲ့ဒီအရာတွေပေါ်မှာကျွန်တော်တို့အာယုံဆိုင်တယ်မို့ကျွန်တော်တို့ရဲ့အာယုံကဧဝံဂေလိတရားဟောခြင်းနဲ့ဘုရားနိုင်ငံတော်ဘုရားသခင်ရဲ့ဝိညာဉ်ရမှာဘုရားမျက်မှောက်တော်မှာပြန်လဲပြောင်းဝေ့ခြင်းပေါ်မှာအာယုံဆိုင်ရမယ်ဒီညမှာလော်ဒီကီအသင်းတော်ကသူအများကြီးရှိဟာလေလုယာဘုရားသခင်ကောင်းကြီးပေးတယ်financial နဲ့ပတ်သက်ပြီးငွေရေးကြေးနဲ့ပတ်သက်ဖျားကောင်းကြီးပေးတယ်ပေးလဲပေးလာလိမ့်မယ်အမေကျွန်တော်တို့ရဲ့ focus ဒီအဲ့အတွက်အချိန်မဖြုံးအဲ့အတွက်အချိန်ကုန်မခံဝိညာဉ်ရေးရမှာအေးခဲနေပြီအဲ့ဒါအတွက်ပဲအချိန်ကုန်ခံနေတယ်မှာကျွန်တော်လုံးဝမပါဘူး hallelujah ခရစ်တော်ကသေချာတတိပေးတယ်လောတာလက်ထက်ကလူဖြစ်နေမှာဘာလို့လဲလောတာလက်ထက်ကသူတွေကသူတို့အဲ့အပေါ်မှာအာယုံဆိုင်တယ်ကာမဂုဏ်မှာအာယုံဆိုင်မတရားသောမိထုံမှာအာယုံဆိုင်သူတို့ဒီအဥ္စာပစ္စည်းနဲ့ပတ်သက်ပြီးအာယုံဆိုင်မကြခင်မှာဖြတ်စည်းတော့မှာသူတို့မသိဘူးတော့တကယ်လို့များခရစ်တော်ရဲ့ rapture ရောက်လာရင်ဒီမြေကြီးပေါ်မှာဘေးဒဏ်ကြီးရောက်လာမယ်ဆိုခရစ်တော်ရဲ့တရားစင်ကြီးရောက်လာရင်ကျွန်တော်တို့ဟာဒီအားလုံးကဘာမှမကြံတော့အကုန်ထားခဲ့ရမှာအကုန်ထားခဲ့ရမှာဒါကြောင့်သင်ဟာစัจ java ရာကြီးကိုအစိုးရပြီးတော့အသက်ဝိညာဉ်ဆုံးရှုံးရင်အဘယ်အကျိုးရှိမလဲစัจ java ရာကိုအစိုးရတယ်ပိုင်ဆိုင်မှုတွေများအုပ်ချုပ်မှုနဲ့အာဏာနဲ့အရင်စัจ java ရာကြီးဒီကဘာသာမကောက်စัจ java ရာကြီးကိုတော့အစိုးရပြီးတော့အသက်ဝိညာဉ်ဆုံးရှုံးရင်အဘယ်အကျိုးရှိမှာလဲနောက်ခရစ်တော်ကနောက်ဆုံးသောကာလအသင်းတော်တွေကိုတေချာမှားနေတယ်။နောက်ဆုံးသောကာလအသင်းတော်နောက်ဆုံးသောကာလ End Time Church and ဒီနေ့ညီကိုမောင်တို့မတို့ကျွန်တော်တို့ဘယ်အပေါ်မှာ focus လုပ်မလဲ။ကျွန်တော်တို့ရဲ့ focus ကတော့ဝိညာဉ်ရေးအရာတွေကိုကျွန်တော် focus လုပ်ပါ။ဝိညာဉ်ရေးအရာတွေကိုကျွန်တော် focus လုပ်ပါ။ငါသည်ဥစ္စာရတတ်၏။ဘန္နာများကိုလည်းစီးပူး၏။တစုံတစ်ခုမြမလိုရာဟုပြောဆို၍ကိုယ်တိုင်ပင်ပန်းခြင်းတနာပွေဖြစ်ခြင်းတဲ့။သူကသူဘာမလို့တော့လို့သူထင်တယ်အားလုံးပိုင်ဆိုင်ပြီးဥစ္စာထဲမှာအဝိစာလဲပါပြီးတာဒါပေမဲ့ဝิญဉ္ဇီရမှာဟုတ်အဝိမရှိဘူးဝတ်လုံဖြူမရှိဘူးအဓိပ္ပာယ်ပါလေဒီလူဟာ rapture မှာပါသွားရင်ရမယ်ဝတ်လုံဖြူသူ့မှာမရှိဘူးအဓိပ္ပာယ်ပါလေ तू ဖျားသခင်ကြွလာကန်ဒီမှာတိမ့်ဆဲမဲ့ထဲမှာ तू ready မဖြစ်ဘူးခရစ်တော်ပြန်တိမ့်ဆဲမဲ့အရာအတွက် तू ready မရှိသေးဘူး तू ပြောနေတာလို့ तू အကုန်ပိုင်နေတယ် तू ဟာအသင်းတော်ကပါ तू ဟာယုံကြည်သူပါယုံကြည်သူပါအယံချမ်းသာတယ်အယံကြွယ်ဝတယ်ဒါပေမဲ့ပြဿနာပါလေခရစ်တော်ပြန်ကြွမဲ့နေ့အတွက် तू အစင်သက်မရှိသေးဘူးအဲကြောင့်ညီကောင်မောင်တို့မတို့အသင်းတော်အားလုံးညီကောင်မောင်တို့မအားလုံးကျွန်တော်အားပေးခြင်းတယ်ကျွန်တော်တို့ဟာတကယ်ဖျားသခင်ကငွေကြေးပိုင်းဆိုင်ရာမှာအောင်မြင်မှုပေးမှာငွေကြေးယုံကန်ခြင်းကနေလွတ်မြောက်စေမယ်အမေကျွန်တော်တို့ရဲ့ focus ဒီကျွန်တော်ဘယ်မှာ focus ထားရမလဲ။ဖျားရဲ့နိုင်ငံတော်မှာ focus ထားရမလဲ။ခ
ခရစ်တော်ပြန်ကြွားတော့မယ်ဒါကြောင့်ငါမျက်မှောက်တော်ငါဦးစားပေးမယ်ဖခင်နဲ့ငါရင်းနှီးမယ်သူနဲ့ငါမိသားစုဖွဲ့မယ်ငါအေးဝင်ကလေးတွေမှာပါဝင်မယ်ဒီဖခင်ကောင်းကြီးပေးတဲ့ဖခင်တခင်ကြွယ်ဝစေတဲ့အရာတွေဟာဖခင်နိုင်ငံတော်အတွက်မျိုးစေ့ကျဲခဲ့ပါပျောက်ဆုံးဝိညာဉ်တွေကယ်တင်ခြင်းရဖို့အေးဝင်ကလေးတရားအတွက်ပြန်မျိုးစေ့ကျဲခဲ့ပါဒီအရာတွေဟာကျွန်တော်တို့နဲ့မပါပါနိုင်ဘူးအာမင်ကျွန်တော်လောဒီကိအတင်းတော်ဦးခရစ်တော်အသေးချပါတယ်နောအေးလက်ထက်ကဲ့သို့ဖြစ်မယ်ယေရှုကကျမ်းစာလေးကိုအတူတူဖတ်ရအောင်ရှမာသဲအခန်းကြီး24ကိုအတူတူလှန်ရအောင်ရှမာသဲ24မှာမာသဲ24အငယ်30ခုမှာလူသားသည်ကြွလာသောအခါနောအေးလက်ထ၌ဖြစ်တဲ့ကဲ့သို့ဖြစ်လိမ့်မည်ရေလွှမ်းမိုးခြင်းမဖြစ်မီကာလ၌နောအေးသည်တင်မောတဲ့သို့ဝင်သောနေ့တိုင်အောင်လူများတို့သည်စားတောက်လျက်ထိမ်းများစုံပတ်လျက်နေ၍ရေလွှမ်းမိုးခြင်းရောက်သည့်ဖြင့်လူခသိန်းတို့ကိုတုတ်တင်ပယ်ရှင်းသည့်တိုင်အောင်သတိမဲ့နေကြသည့်ဤသူလူသားကြွလာသောအခါဖြစ်လိမ့်မည်လူသားကြွလာသောအခါ rapture ရောက်လာမယ်အဲ့ကြွလာခြင်းကအောက်မှာဆက်ပြောတယ်ဗါလေလူနှစ်ယောက်မှာတစ်ယောက်ကိုသိမ့်မယ်ဒါ rapture ကိုပြောတာကြံခဲ့မဲ့သူရှိတယ်ပါသွားမဲ့သူရှိတယ်အဲ့နေရာမှာယေရှုကသတိမဲ့နေကြတယ်လူတွေသတိမဲ့နေတယ်ဘလို့အရာတွေနဲ့သတိမဲ့နေတာလဲလူတွေကဘာနဲ့သတိမဲ့နေတာလဲယေရှုတေချာရှင်းပြတယ်လူတွေသတိမဲ့နေတာဟာစားလျက်တောက်လျက်ထိမ်းများမင်္ဂလာဆောင်လျက်စင်ရဲသားတယောက်မှမပါစင်ရဲသားတွေကိုယဉ်ညွတ်တာတယောက်မှမပါယေရှုယဉ်ညွတ်တာစားလျက်တောက်လျက်ယေရှုပြောတာအစာခေါင်းပါလျက်ငတ်မို့လျက်စားစရာမရှိလျက်လို့တခုမှမပါယေရှုလာမဲ့အချိန်ကလူတွေဟာဥစ္စာတွေနဲ့ရေးလဲပျော်နေတဲ့အချိန်စားစရာတွေနဲ့ပျော်နေချိန်တောက်စရာတွေနဲ့ပျော်နေချိန်စားဖို့လဲပတ်စံရှိတယ်တောက်ဖို့လဲပတ်စံရှိတယ်စီးပွားရေးလဲအောင်မြင်တယ်အလုပ်တွေလဲအဆင်ပြေတယ်အဲ့စားလျက်တောက်လျက်ထိမ်းများမင်္ဂလာဆောင်လျက်တို့အဆင်ပြေနေတဲ့အချိန်ဖျားကို focus မလုပ်ဘဲနဲ့တို့အရင်နေ့ငွေကြီးတွေကို focus လုပ်တဲ့အချိန်အလုပ်တွေကို focus လုပ်နေတဲ့အချိန်မှာယေရှုကဘာပြောလဲဆိုတော့လူသားကြွလာတော့အခါတတိမဲ့တည်နီးတူတတိမဲ့နေတဲ့သူနီးတူငါကြွလာတဲ့နေ့ရက်မှာဖြစ်လိမ့်မယ်။အဲဆိုကျွန်တော်တို့ဟာနောက်ဆုံးသောကာလအသင်းတော်ဘုရားအကြီးကျယ်ကောင်းကြီးပေးလိမ့်မယ်။လောဒီကြီးအသင်းတော်လိုပဲနောက်ဆုံးအသင်းတော်ကြွယ်ဝလိမ့်မယ်။နောက်ဆုံးခုနှစ်ပါးမြောက်အသင်းတော်ချမ်းသာတယ်။မကျွန်တော်တို့ဘုရားတကယ်ကောင်းကြီးပေးလာမယ်။အာမင်။မဲ့ကျွန်တော်တို့ရဲ့ focus ဒီအဲ့ကောင်းကြီးပေးတဲ့အရာတွေဟာအဲ့အပေါ်မှာကျွန်တော်တို့ကာမဂုဏ်မှာပျော်ငွေ့ဖို့အတွက်ဒီကောင်းကြီးကမဖြစ်ရဘူး။ဒီနေရာတွေမှာตาရပြီးဒီနေရာတွေကို focus လုပ်ပြီးဒီနေရာတွေအတွက်ပဲအာယုံအယမ်းဆိုင်ပြီးဖျားသခင်ရဲ့နိုင်ငံတော်အတွက်အေးဝင်ကလေးဟောဖို့အေးဝင်ကလေးမှာပါဝင်ဖို့ဖျားသခင်ရဲ့နိုင်ငံတော်နဲ့ဖျားသခင်နဲ့ရင်းနှီးကျွမ်းဝင်ဖို့ဒီအရာကိုကျွန်တော်တို့လုံးဝပြတ်မှတ်မထားတော့ဘဲနဲ့ဒီဟိုဘက်ကိုပြတ်မှတ်ထားလာပြီဆိုရင်အနေရသိမ့်ပြပြီယေရှုကကောင်းကောင်းသတိပေးတယ်။သင်တို့ထင်တဲ့အချိန်မှာလာမှာမဟုတ်ဘူးတဲ့သင်တို့မထင်လိုက်တဲ့အချိန်ရေလေကိုရိုနာဗိုင်းရပ်စ်ကြောင့်အားလုံးငုံနိုင်ဒုက္ခရောက်နေတဲ့အချိန်မှာပေါ်လာမှာယေရှုကြွလာမှာမဟုတ်ဘူးယေရှုခြိဆောင်သိမ်းဆဲမှာမဟုတ်ဘူးယေရှုခြိဆောင်သိမ်းဆဲတဲ့အချိန်ကအားလုံးအတွက်ဒါပုံမှန်ပါပဲကွာဒီလိုပါပဲကွာဆိုတော့လူတွေစကားပြောမဲ့ကာလယေရှုလည်းလာမလို့လို့တဲ့ကွာယေရှုကသူကြွခံနီးမှာအရရတုန်းနဲ့အစာခေါင်းပါခြင်းကာလနာများပြခြင်းစစ်ဟိုတနိုင်ငံနဲ့တနိုင်ငံစစ်ဖြစ်ခြင်းပါပါတယ်ဒါပေမဲ့အဲ့ဒီလိုဖြစ်နေတဲ့အချိန်မှာ rapture လာတာမဟုတ် rapture လာတဲ့အချိန်ကကောင်းကောင်းယေရှုကတေချာမာထားတယ်လူတွေစားဖို့တောက်ဖို့ဝတ်ဖို့မင်္ဂလာဆောင်ဖို့နဲ့တကွလူတွေအလုတ်အရန်ရှုပ်နေတဲ့အချိန်အဲ့ဒီအရာကို focus အရန်လုပ်နေတဲ့အချိန်ခရစ်တော်ကောက်ပြီးတော့တိမ်ဆေးသွားတယ်ဒါဆိုရင်ဓမ္မကာလမှာလဲနောအေးရဲ့အဖိုးဖြစ်တဲ့အေးနောက်သူတယောက်ပဲတင်ဆဲခံအများကြီးမပါသူတယောက်ပဲပါသွားဘာလို့လဲဆိုတော့အေးနောက်ဒီဖျားသခင်နဲ့အနှစ်300ပတ်လုံးသူဟာဖျားနဲ့အတူသွားလာတယ်ထို့နောက်သူမရှိဖျားသခင်သူ့ကိုတင်သွားတယ်အဲဆိုဒီနောက်ဆုံးသောကာလမှာဖျားသခင်ဟာတင်ကိုသူ့နဲ့အတူသွားလာဖို့အတွက်အားလုံးကိုဒီနေ့ပြန်နှိုးဆော်နေပါတယ်သူ့ထံကိုပြန်လာဖို့အတွက်ဖျားသခင်နှိုးဆော်နေပါတယ်ဒါကြောင့်အရောက်တိုင်းဖျားသခင်ထံပြန်လာကြပါဖျားမျက်မှောက်တော်တဲ့ကိုပြန်လာကြပါလောဒီကီအသင်းတော်လောဒီကီအသင်းတော်ရဲ့နောက်ဆုံးသောကာလရဲ့အသင်းတော်ဖြစ်တဲ့လောဒီကီအသင်းတော်ရဲ့ပုံရိပ်ဖြစ်တဲ့ Antin Church ကညီကိုမောင်တော်မများဖျားသခင်အသင်းကိုကောင်းချီးပေးလိုက်မယ်ဖျားသခင်အသင်းကိုထိုးပေါင်းမှုတွေပေးလိုက်မယ်အောင်မြင်မှုတွေပဲဒါပေမဲ့အဲ့ဒီအရာပေါ်မှာလုံးဝ focus မလုပ်နဲ့အဲ့ဒီအရာပေါ်မှာလုံးဝ focus မလုပ်နဲ့ကျွန်တော်တို့ရဲ့နှလုံးသားကလုံးဝဖျားပေါ်မှာပဲ focus လုပ်ဖျားကိုပဲအာယုံလုံးဝစိုက်ဖျားသခင်နဲ့တကွာလူတွေများစွာကောင်းကင်နိုင်ငံကိုရောက်လာဖို့
လူတွေများစွာခရစ်တော်ထံပြန်ရောက်လာဖို့အတွက်အေးဝင်ကလေးတရားဟောခြင်းနဲ့ဖခင်မျက်မှောက်တော်မှာကျွန်တော်တို့နေခြင်းနဲ့တကွဒီအရာပေါ်မှာပဲကျွန်တော်တို့အချိန်ပေးရအောင်လို့အားပေးခြင်းနဲ့လွန်ခဲ့တဲ့ AD 2000မှာ2000ခုနှစ်ဆိုတော့လူတွေအားလုံးက rupture လာမှာပဲလို့ထင်ရတယ်။အဲမဲ့ခတ်တာယေရှုကမကြွလား။ AD 2000ဆိုတော့ order 2000ကြာရင်တော့ခရစ်တော်ကြွမယ်ဆို2000ခုနှစ်တုန်းကလူတိုင်းကအယံလန့်သွားကြတယ်။ဒါပေမဲ့ခတ်တာယေရှုမပေါ်လား။သူတို့အဲ့လိုတတိထားမိတဲ့အချိန်ကြွမှာမဟုတ်ဘူး။2001လဲရောက်လဲရောက်ကော World Trade Center ကြီးကို911နော် 911 လို့ခေတ်စားတယ်2000တခုနှစ်6လပိုင်း17ရက်နေ့မှာ World Trade Center ကြီးပြိုကျအဲ့နဲ့အဲ့အချိန်တုန်းကလေကဘာကြီးကဟာကျမ်းစာရဲ့အချို့ prophecy တွေပြည့်စုံပြီခရစ်တော်လာတော့မယ်ထင်တယ်မပေါ်လာအမေလူတွေကအဲ့အချိန်မှာဘယ်ဘက်ပြန်လှည့်သွားလဲပုံမှန်ပဲပြန်လှည့်သွားကြတယ်အားလုံးကလုံတီနဲ့စီးပွားနဲ့ငွေရေးချေဒီပုံမှန်ဖျားကိုမိတ်သွားကြဖျားသခင်အာယုံမဆိုင်ကြတော့အခု COVID-19 ယောဂါဆက်ဖြစ်တယ်လူတွေအားလုံးရုတ်တရက်တော့ short ဖြစ်သွားတယ်အားလုံးကဟာဒါခရစ်တော်ဆိုင်းပြနေပြီအားလုံးပြင်ဆင်ရတော့မယ်အဲမကြခင်ဘာပြန်ရောက်လာမယ်မကြခင်မှာငါသခင်ကြာအောင်မှာပါကျမ်းစာထဲမှာပြောတဲ့ငယ်သားလိုပဲငါသခင်ကြာအောင်မှာပါ तू လာမဲ့ဟာ तू လာမဲ့အရာဟာလာဖို့လိုအောင်မှာပါကြာတော့အောင်မှာပါဆိုပြီးတော့ तू ဘာဖြစ်လဲဆိုဒီလေးဖြစ်မယ်လို့ तू ထင်တယ်တဲ့အဲ့နဲ့သူဘာဆက်လုပ်တော့လဲဆိုတော့ကျွန်နေနဲ့အတူစားတယ်တောက်တယ်ဟာသားပြန်ပြီသူလည်းစားလိုက်တောက်လိုက်ပြီးရံဖြစ်လိုက်တယ်ကျွန်ချင်းနေနဲ့အနိုင်ကျင့်လိုက်ရံဖြစ်လိုက်စားလိုက်တောက်လိုက်နဲ့အချိန်ဖြုံးနေတယ်အဲ့အချိန်မှာပဲသခင်ပြန်ရောက်လာသူကျွန်တော်တို့ကိုရိုနာဗိုင်းရပ်စ်ကတော့ကျွန်တော်တို့ခရစ်တော်ပြန်ကြွားဖို့နီးတဲ့အရာနဲ့ပတ်သက်ပြီးတော့အများကြီးလက္ခဏာတွေအများကြီးထွက်လာတယ်အများကြီးလက္ခဏာတွေအများကြီးပဲခန္ဓာကိုယ်ထဲထဲမှာ implant microchip မှအစကဘာမှရှိတဲ့လက္ခဏာအစုံရှိတယ်ဒါကတော့နောက်ဆုံးတော့ကာလာနဲ့ဆိုင်တဲ့နှုတ်ကပတ်တော်မှာနားထောင်ရင်ပိုသိလာလိမ့်မယ်။ဒါပေမဲ့ဒီအရာတွေအားလုံးကိုကျွန်တော်တို့သိတဲ့အခါမှာမကြခင်မှာလူတွေအတွက်အလုပ်တွေပြန်အဆင်ပြေတဲ့အလုပ်တွေကောင်းတဲ့ဝင်ဝေဖြောင်းတဲ့အရာအားလုံးအဆင်ပြေတဲ့စီးပွားရေးတွေအဆင်ပြေတဲ့သင်စားလျက်တောက်လျက်ပျော်ငွေ့တဲ့ကာလာတည်းပြန်ရောက်လာလိမ့်မယ်။မင်းသင်အဲ့ဒီအရာမှာအရန် focus လုပ်ပြီးတော့ဖျားချောင်းမသွာဖျားထန်နဲ့ဝေးသွားငွေကြီးကြီးကြောက်ဖះနဲ့ဝေးသွားဖះမျက်မှောက်တော်မလားဧဝံဂေလိတွေလည်းမပါဝင်ဘာမှဖះနဲ့ပတ်သက်တဲ့ကိစ္စတွေမှာလုံးဝအာယုံမဆိုင်တဲ့ချိန်သင်အဲ့ဒီအရာကိုတတိလက်လွတ်နေလိုက်တဲ့ချိန်ငါသခင်ကြာလောက်အောင်ပါပါလို့ပြန်ဖြစ်တဲ့အနေအထားတစ်ခုကဘာမှပြန်ရောက်လာလိမ့်မယ်အသင်းတော်တွေနဲ့ယုံကြည်သူတွေအဲ့လိုပြန်ဖြစ်လာလိမ့်မယ်အဲ့လိုဖြစ်လာတဲ့ချိန်မှာ rapture ကောက်ရောက်မှာ rapture ကဘာကြီးတစ်ခုလုံးကနိုးထားမှုတွေဖြစ်နေချိန် rapture ဝုန်းဆိုပေါ်လာမှာမဟုတ်လူတွေတတိမိနေတဲ့အချိန်မှာယေရှုကသေချာပြောတယ်လောတာလက်ထက်လို့နောအေးလက်ထက်လို့လူတွေဟာအရင်ငတ်ပြတ်ပြီးတော့ဖျားမျက်နှာရေးလဲရှာနေတဲ့အချိန်မဟုတ်ဘူးဒီလိုကိုဗစ်လိုအချိန်မှာကိုရောမတပါအချားမရှိလို့ကဲခိုင်းနေတဲ့အချိန်မျိုးမဟုတ်ဘူးစားလျက်တောက်လျက်အဆင်ပြေနေတဲ့အချိန်လူတွေလုံးဝတတိမိနေတဲ့အချိန်လူတွေဟာအဲ့ဒီအချိန်မှာပဲရုတ်တရက်မိုးကရပောင်း40ရွာချပြီးရေလွှမ်းမိုးခြင်းလောကကြီးကိုရောက်လာပြီးတော့လူတွေများစွာအဲ့အချိန်မှာတည်ရလူ၈ယောက်ပဲအဲ့မှာအကဲခံရတယ်လူ၈ယောက်ပဲအသိခံရတယ်။ဒါဆိုကြည့်ကြည့်ပါခရစ်တော်ပြန်ကြွားမယ်နေမှာတတိမိနေမဲ့သူကပုံများတယ်။တတိလက်လွတ်ဖြစ်မဲ့သူတွေကပုံများတယ်။အဲ့ထဲမှာတော့ကျွန်တော်တို့မပါနိုင်ဘူး။ကျွန်တော်ညီကိုမောင်တို့မအားလုံးအားပေးခြင်းနဲ့ and time church and prosperity and the devil trick စာရမနဲ့ရဲ့ trick တွေကျွန်တော်တို့သဘောပေါက်ဖို့လိုတယ်။ကျွန်တော်တို့ logic အသင်းသားတွေလိုမျိုးငါတို့အားလုံးဘာမှမလိုတော့ဘူးဖျားဆိုတာမလိုတော့ဘူးဝိညာဉ်ကြီးကမှအေးခဲသွားပြီဖျားနဲ့ပတ်သက်တဲ့အပိုင်းမှာအေးခဲနေတဲ့အသင်းတော်မဖြစ်ဖို့နဲ့ဖျားနဲ့ပတ်သက်တဲ့နေရာမှာရေလဲစူပွက်ပြီးတော့ရေလဲတောက်လောင်ပြီးတော့အေးဝင်ကလေးနဲ့ပတ်သက်ပြီးစိတ်အားကြီးပြီးတော့ဖျားမျက်မှောက်တော်နဲ့ပတ်သက်ပြီးအယက်မျက်နှိုးထားချစ်ဖျားနဲ့အချိန်ပေးခြင်းမှာဒီနေ့ညမြအချိန်ပေးတော်သူများဖြစ်ပြီးတော့ဖျားထံပြန်လာဖို့အရောက်တိုင်းကိုကျွန်တော်ဒီနေ့မှနှိုးဆော်ခြင်းနဲ့ဟာလေလုယာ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 အညီကမောင်တို့မအားလုံးเนาะကျွန်တော်တို့ဒီ end time နောက်ဆုံးသောကာလမှာအသင်းတော်ကိုဘုရားက prosperity ကျွေးဝခြင်းပေးလိမ့်မယ် financial နဲ့ပတ်သက်ပြီးတော့ငွေရေးကြေးနဲ့ပတ်သက်ပြီးဘုရားကတကားတွေဖွင့်ပေးလိမ့်မယ်ဒါပေမဲ့အဲ့မှာစာတန်ရဲ့ trick လေးရောက်လာလိမ့်မယ်အဲ့ဒါဘာလဲဆိုတော့ရှေးဦးမြတ်တာတွေရော့ပြီးတော့ဘုရားနဲ့ပတ်သက်တဲ့ယူသွမှုတွေဘုရားနဲ့ပတ်သက်ပြီးတက်ကြွမှုတွေဘုရားနဲ့ပတ်သက်တဲ့တောက်လောင်မှုတွေကိုအဲ့ဒါဒီအားလုံးကိုအနာပေးလိုက်ပြီ
ဒီဘက်ကပတ်စံရမယ့်အရာနဲ့ပဲပတ်သက်ပြီး focus လုပ်လာတဲ့ trick လေးတွေစတဲ့ဝင်လာလိုက်မယ်ဒါကျွန်တော် prophecy ပါ prophecy ပါစတဲ့အဲ့ trick နဲ့နှောက်ရှက်လိုက်မယ်ဘာလို့ဆိုတော့မကြခင်ဖျားကငွေကြေးပိုင်းဆိုင်ရာအောင်မြင်မှုအတွက်တကားတွေဖွင့်တော်မယ်အဲ့မှာစတဲ့က trick ဝင်လာလိုက်မယ်မဲ့ဒီ trick ကိုကျွန်တော်တို့ကြိုသိပြီးဖြစ်တဲ့အတွက်ဖျားသခင်ကကြိုမှားတယ်ဖျားကအမြဲတမ်းသူ prophet တွေကိုကြိုမပြောပဲဘာမှသူမလုပ်ဘူးဖခင်ကြိုမှားတယ်အဲ့ trick ထဲမှာကျွန်တော်တို့ထောင်ချောင်းမမိဖို့အတွက်အရောက်တိုင်းကိုအားပေးခြင်းနဲ့အဲ့ထဲကလွတ်မြောက်ပြီးငွေကြေးပိုင်းဆိုင်ရာမှာတကယ်အောင်မြင်ပြီးအဲ့ငွေရေးကြီးတာဖခင်နိုင်ငံနဲ့အီဝင်ကလေးအတွက်ဖြစ်လာဖို့အကြောင်းကျွန်တော်အရောက်တိုင်းကိုအားပေးရင်နဲ့ဒီနှုတ်ကပတ်တော်အားဖြင့်အားပေးပါတယ်အရောက်တိုင်းပေါ်မှာဖခင်အထူးပဲကောင်းချီးပေးပါစေအာမင်ကျွန်တော်ခဏလောက်ဆုတောင်းရအောင်ကျွန်တော်အားလုံးကောင်းချီးပေးခြင်းနဲ့ hallelujah အဖဖခင်ကျွန်တော်တို့ DMC အသင်းသားတွေနဲ့တကွာဒီနေ့ပါဝင်ကြတဲ့ညီကိုမောင်တို့မှာအားလုံးအပေါ်မှာငွေကြီးနဲ့ပတ်သက်တဲ့ကောင်းချီးကိုဆေလွတ်ပါတယ်။သူတို့ဟာနောက်ဆုံးသောကာလရဲ့အသင်းတော်လော်ဒဂီအသင်းတော်လိုပဲစီစဉ်ရတတ်မယ်၊အဥ္စာရတတ်မယ်၊တစုံတစ်ခုမရမလို့ရအထီးကောင်းချီးပေးမယ်။ဒါပေမဲ့လော်ဒဂီအသင်းတော်လိုဝိညာဉ်ရေးရာမှာနှွေးအုံပဲရှိပြီးတော့ဝိညာဉ်ရေးရာမှာဖျားနဲ့ပတ်သက်ပြီးတော့စိတ်အားမကြည်ဖျားနဲ့ပတ်သက်ပြီးတော့စိတ်မဝင်စားတဲ့အသင်းတော်မဖြစ်ဖို့အဲ့အသင်းသားတွေမဖြစ်ဖို့အဲ့ဒီလိုယုံကြည်သူတွေမဖြစ်ဖို့စာတန်ရဲ့ထောင်ချောက်ထဲမှာလှည့်စားမှုထဲမှာမပါသွားဖို့အတွက်ယေရှုခရစ်တော်နာမနဲ့ကောင်းချီးပေးပါတယ်ဒီနေ့သူတို့ရဲ့ငွေကြေးတွေကိုက်စားပြီးဆုံးရှုံးရတဲ့ဆင်းရဲရတဲ့ညံ့မတွေကိုလည်းသဘောပေါက်ပြီးတော့ဒီနေ့မှငွေကြေးပိုင်းဆိုင်ရာလွတ်မြောက်မှုနဲ့အောင်မြင်ခြင်းနဲ့သူတို့ပေါ်တက်ရောက်စေပါစာတန်ရဲ့ trick လှည့်စားမှုထောင်ချောက်ထဲမှာမျောမပါသွားဖို့အတွက်အရောက်တိုင်းကိုယေရှုအသွေးတော်နဲ့ကွဲကားတယ်တကယ်ပဲဖျားထံကိုပြန်လာဖျားနဲ့ပတ်သက်ပြီးစိတ်အားကြီးဖျားကိုပဲအာယုံဆိုင်တော်သူများဖြစ်ဖို့ယေရှုခရစ်တော်နာမနဲ့ကောင်းချီးပေးတယ်ယေရှုတော်ကြီးလာပါလို့ဝန်ခံတယ်ယေရှုခရစ်တော်ဖျားနာမနဲ့အရောက်တိုင်းပေါ်မှာကောင်းချီးမင်္ဂလာကိုမွတ်ဆိုလျက်ဆုတောင်းဆက်ကအနန္တပါရဲ့အဖဖျားရှင်အာမင်အာမင်ရောက်တိုင်းမှာဖျားရှင်အထူးပဲကောင်းချီးပေးပါစေ။